ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာယနေ့ညသာသနာတော်နေ့2555ခုနှစ်ကောသာသကိ1383ခုနှစ်တော်သလင်းလာပြီကျော်9ရက်ခရစ်နှစ်2012ခုနှစ်စက်တင်ဘာ19ရက်တနင်္လာနေ့ညတွင်မန္တလေးမြို့ချမ်းရည်သာသနာမြို့နယ်အိမ်တော်အဖရာပရဝင်အတွင်းရရနာကရ14ခန်းဓမ္မဗိမ္မာန်တော်ကြီးတွင်ခொညတိုင်တိုင်းလူတိုင်းချင်းပတ်သောဓမ္မပါရမီတရားဆောင်များတရားတိတ်ခွေ DVD VCD MP3 ချံများအခမဲ့ငါဓမ္မဒနကုသိုလ်ပြုလုပ်ငန်းယုဒနာဒေယုံပထမတန်ဈေးကျော်ဤရှင်းနှစ်ပြည့်ထိမ့်မှန်ဓမ္မသဘင်ကြီး၌ယနေ့ညနောက်ဆုံးနေ့တတ္တမနေ့ညတရားထီးတင်ဓမ္မအောင်ပွဲသဘင်ကြီးတွင်တရားဝဲကုသိုလ်ရှင်များဖြစ်ကြသည့်ကျောက်ဆယ်မြို့ကံဦးရက်နေဖခင်ကြီးဦးယုံဖွာအာရည်သူ၍မိခင်ကြီးဒေါ်ကွေးလိုင်နှင့်သာသမီမြေများရွှေစဲထဲတိုင်းမိသားစုစီယုံမြင့်ကြီးတဲ့ဆိုင်နံပါတ်48နဲ့50ဈေးကျော်တို့မှလူတန်းအပ်သောတရားလူတော်ကြီးတွင်သီလကုံသမာဓိကုံပညာကုံတို့နှင့်ပြည့်စုံတော်မူပါသောဆရာတော်မင်းသီမကုံကြီးဒေါက်တာရှင်ကောဝိဒဓမ္မကတိကဘုဇနာဟိတတရတတ္တမဇောတိကတသကမ္မဌာနာစရိယမဟာစီနယ်လက်ဓမ္မကတိကသာသနာတကသီလဓမ္မစရိယဘီအေဘောဓေဇင်MA Buddhist Study, Madras University, India, PhD, Pali and Theravada, Sanskrit University, India, Seattle, Shintu, Myanmar, Nibbana Yau Jong Tia Ro Myat Ku, Hoja Chin Myin Mi Phit Thi Twe, Dhamma Mitswe Tu Ro Thin Myanmar, Tarana Gong Thong Ma Nen Na Kwa, Nga Ba Tho Tira Ro Myat Khan Yu Sau Ti Ja Yan Twe, Phaya Myat Song Yarana, Taya Myat Song Yarana, Tanga Myat Song Yarana Di Hu Tho, Yarana Myat Thong Ma Pong Nu Ha,ဩကာသကရောကျိုးဖြင့်ညီညာဖြပြပူသောကရောကြပါစုခမညာဆုံးတော်မူသည့်ဖြစ်၍ကိုယ်ကိုယ်စိတ်ကညာသူလူနဲ့မြန်မာတတ္တဝါအပေါင်းတို့အားလည်းပဲကျန်စီအောင်ပြောပြခြင်းကမကုန်နိုင်သောလောကီလောကုတ္တရာကောင်းကျိုးချမ်းသာကျက်သည့်မင်္ဂလာတို့ကိုနေတိုင်းနေတိုင်းဖြစ်ထွန်းပေါ်ပေါက်ရရှိစေနိုင်သောဖရာတိဥသောအမျက်ဆုံးယရနာတရားတိဥသောအမျက်ဆုံးယရနာသံဃာတော်မြတ်တိဥသောအမျက်ဆုံးယရနာထိုယရနာမြတ်သောမတို့၏ကုံကိုယုံကြည်စွာအာယုံပြုကြကုန်၍ယုတိစွာရှိခိုးပူဇော်ဖုံးမြော်မှန်လျှော့ခရောနိုင်ကြသောကောင်းမှုကုသိုလ်ကံစေရနာတို့ကြောင့်အလုံးသောသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လောကီလူဘဝလောကီချမ်းသာများကိုရှာဖွေကြရ၌အစစအရာရာအစဉ်ပြေကြ၍ကျန်စီအံ့ဩပြောပြခြင်းကမကုန်နိုင်တော့သောလောကီကောင်းကျိုးချမ်းသာများနေတိုင်းနေတိုင်းတို့ဘဝပြည့်စုံရရှိကြကုန်သည်ဖြစ်၍ရရှိဖြစ်ပေါ်လာသောလောကီချမ်းသာများမှနေပြီးလျှင်ဒါနကောင်းမှုကုသိုလ်များကိုလည်းပဲသူတော်ကောင်းများကျန်စီအံ့ဩချီးမွမ်းခြင်းကမကုန်နိုင်တော့အောင်ပါရပါရလူလန်းနိုင်ကြပါစေ
ตีละก้องหมู่ปุตตุเมียโกเดอเมยนะสอดติเจนตุ่งหน่ายฤทธิ์มิมิโรยาสิทาโตยุคเดยานันเดยาโกเนเวภาวนาเตยาภิอเมยแมเปปัวเมียหน่ายยาโกมีเนพะยาสาสิโตอริยันตุรโกมีเมียจันสีอออชิมวะเนงามะกุนไนโกขุนอะปองเนปิโสบาเวอีโลชิมวะอัตโตนิพพานชันตาโก Kisami, Dhammadranang Kisami, Tanggadranang Kisami. Dunia mi sasunai. Tidrana kamanam pripona Panadi pada wiram niti kaudan tamadi yami Panadi pada wiram niti kaudan tamadi yami Adi nadana wiram niti kaudan tamadi yami Adi nadana wiram niti kaudan tamadi yami Kami tume sasara wiram niti kaudan tamadi yami Buddha wada wiram niti kabdan tamadi yami Buddha wada wiram niti kabdan tamadi yami Tura miriya meza pamada dana wiram niti kabdan tamadi yami Tura miriya meza pamada dana wiram niti kabdan tamadi yami Idami punya Idami punya Adawakaya Adawakaya Wahawadu Idami tina Nibbānanta Viseyo Kodhu Tidrani nata Bensengka Nisa Krutama Tina Tadukan Gatawa Dhamma Abhamma Dina Abadida Deyawaya Tadama Ninyasura Kona Nyaram Yama Hala Meninya apa siapa? Oh, pulamai. Pulamai bani kono. Tadi deh, punya biaya ye lu jualai nama. Cuma bani ni apa nih? Tahun ni sih bi, nu kulai besuana orang ni orang lain tu ni. Tak kama mabih biro, di ni dong eh, punya warung. ทวดนี่ทวดธรรมสิบาทีนี้เนาะในสิงห์นี้พ่อไล่ออกมั้ยตัวไล่ออกมั้ยมนัสกะมานะนิพพิโรเนี่ยกูล่ะล้ํามากูตัดแน่ออกมีดิ
ตั้งแต่นั้นก็ไม่รู้ซ้อนน้องอ่ะไปแล้วอ่ะพ่อมันได้บ้านเราอ่ะอ๋อมันได้บ้านเราอ่ะซ้อนแต่ก็อับปั้นได้สิล่ะนะอามสิอยู่เลยสู้บ้าไม่ได้แล้วส่วนตัวไปเปล่าเลยจุกก็มาเนี่ยต่างหากที่ซ้อนน้องเนี่ยโอ้ในกันยาหนีไปก็ไม่เปลี่ยนอะไรนี่ก็ต่างหากที่เราน้องเนี่ยมันได้บ้านเราไม่เจอหลุดเส้นตัวไม่เปลี่ยนวันตาเราได้เปลี่ยนจริงหรือเปล่านั่นอะไรต่างหากที่มีเราอ๋อมันได้บ้านซ้อนน้องอ่ะมาอะไร เดี๋ยวเวลาเราสูญญาสุดแล้วมันจะมาส่งเราในเดือนที่มาเปลี่ยนมาโยเซียนเราเข้ามาเลยโบ้จีนี่ก็เนี่ยมั้งแล้วที่ธรรมบาลมีอะไรได้ดอกเยี่ยมนะเนี่ยไม่อยากอะไรอยากอยู่ไม่สบายอยู่ดีเลยพวกนี้ตอนนี้มาจะไปเว้ยพ่อไหนนะสุดแล้วไปเสียเสียเลยกูอยากดีสุดนะอีเวลล่า กูเนี่ยเนี่ยที่อ่ะน่าจะเช่าสุดลองเช่นลมยาวเยอะบีไปแล้วยิมมานาเลยไม่อยากอะไรอยากอยู่ไม่สุดอยู่ละเนี่ยอยู่ละเดียกับกูเนี่ยตีมันเลยตัวเดียวมัวปนิมดันเนี่ยจีมุดดีตัวเลยไอ้ปนิมดันมีหลานหลานเลยที่อยู่อารมณ์สิ่งเดียวแล้วเนี่ยยิมมานาเลยเนี่ยเนี่ยเป็นมันตัวเลยทุกอย่างเนี่ยสุดแล้วเนี่ยยิ่งเนี่ยเนี่ยตัวชาวบีอ่ะดีมากเลยตัวนั้นน่ะเอาเลยยามาเนี่ย เอาได้หมดละยาวในวิมานอ๋อมันนั่นมาสร้างเนี่ยลาเราเนี่ยลาเราเนี่ยงานไหนก็เราไม่เจอเลยมันเอ็ดลูกกันมาไม่เบาไม่เจ้าบ้านเนี่ยเจ้าก็ลูกไม่มาบ้าเจ้าลูกไม่สร้างเลยไม่ต้องเวรเลย กินดูดีไปสามาเวฮัลโหลแล้วมาสอนเราไหมยินดีเนี่ยแต่การไม่ได้ยอมอะไรงานเราสอนเนี่ยสอนอยู่ดูมาเวโดดีกาแต่กูว่ากูจะบ้านจะมีคนเราเนี่ยตั้งอาชีพคนเดียวเราอยู่นานเงี้ยเราเสียเดียวเลยเชื่อเราเชื่อแต่แบบนี้ยาวๆแบบนี้ตรงนี้มาเลยมาพงศ์นี่ว่าโอ้กูยังเบาใจเลยพี่เนาะยังพี่ดีดีนี่นะเราปูน้องปลูดด้วยเลย เห็นดอกกุหลาบเราเห็นเนี่ยเจ้าดอกกุหลาบชาเลยตัวเบาๆนะนี่ตาหน้าเราเนี่ยหน้าท้องอาญาอาเซอาเกุเนี่ยดูรู้ว่าก็จะตะกรีแต่ท้องตรงอย่างคนจะตัวมันเนี่ยตัวตั้งเลนลาบีโยคนเนี่ยก็เรนเนี่ยหน้าท้องเสด็จกุเนี่ยแสดงบาลละสกุเนี่ยตั้งเลนลาบีญาญเชยมันได้ดีตาจีมันได้ลิมโย ใช้ตาสามโยนเนี่ยอินอยาพยาเปรอัตเวนยรนากราธรรมะเบิกมาโนจีอัตเวนไหนเสียงเจ็บบาปุจวัตโตมันลิมโยสีโยโตธรรมะบารมีมียาปูดาดีตนาโรพยาบวายอัตเวนยาสาวมียาดีอันติขุมียาดีวีดีดีสิติอันบิดรีอัจฉริยะอัคคามะธรรมดานาคุตโตผิวอภัยอิ ชินเนียดีมาพิเศษยิ่งบาปุจวัตโตธรรมะตเป็นเวยันนี้เนี่ยธรรมะดานามาดีลุเชียมยาพิจารณาเจ้าเสียมิวกังอุเยพากันยิ่งอุโยงพายิสุยมิเกนยิ่งดอกกุยไลเนตตาดมีมีมียาสุเสะเทใจมีตาสุสิโยมียิ่งเดลิเสเสอาเสสิจูมีตาสุกามาดี เนเนยมาเดียรนะเจ้าละจากุณฑธรรมสุยโรมิโรปุกวะบังตุรองดูเอาสุญญาสิ่งเจ้าบุษวาตธรรมตะเป็นเวหะจะอัตโตโคดกานิเกทีริบาดันบาลีโรนัยพุทธะเสนอมยาหะจะโตอุบาตติกาทีริมาจีอิสะอุทุกุอชีกาตาซาเสหะจะอัตโต ตุโลตุยวามีพิโรธเดียร์โรปริเดย์บาลีย์ตุโลตุยวาสุเลอมีลีเนธรรมดานับอยู่บ้างไหมท่านเจ้าเดียร์โรก็บอกว่ามีมานาจามีเดียร์โรยไปเส้นเพื่อนดอมุโตพยาเสงกรมยาจีเนตวะเดียร์โรตั้งอารมณ์ยันดูเย่โคโกอายุยุชิมันปุโซยเนธรรมดาเป็นพญายาอ้าวอโลโลลีดีชียันโลลีดีชา
ဒီဘုံပါတဲ့ပုဂ္ဂိုလ်များတဏှိဘုံနေရောတရားဝင်နာခြင်းဒီမှာခဏပြထားရအောင်ဘုနောလောကိသမုပ္ပနောဟိတယသဗ္ဗပါဏိနံဓမ္မောလောကိသမုပ္ပနောဒုက္ခယသဗ္ဗပါဏိနံသံဃောလောကိ ธรรมบันโนปุญญะเขตังอนุตตรังเอเตนะทิสาโหสีนะทุกขิตาหันตุตาโดโพธอรันตสุเมยมุไกตุนัยมะเมญโกระมะพะยาศีลโกรเมจิติ သဗ္ဗပါဏိနံခတိမြာစွာသတ္တဝါတို့ဤဟိတယလောကီလောကုတ္တရာနှပြသောအစီအပွားအလို့ငါလောကီလူပြေနယလောကရအတွင်၌သမုပ္ပန်သောကောင်းစွာမဲ့သွေးဝင်ထောင်းပေါ်ပေါက်တော်မူလာပါ၏ ธรรมมณีรังโพลีรังนิพพานปริยัสสวะตอเมตโตทาเสวาตอเตยอเมจิติทัพพานีนังขะทิมยาสวาตัตตวาโตอิทุกขายาโกฉันทาโพยังสิฉันทาโพยัง ဒီဘဝချမ်းသာဖို့ယံဘဝဓမ္မလုံးချမ်းသာဖို့ယံအလို့ငါလောကီလူပြေနဲ့ယံလောကရအတွင်၌သမုပ္ပန်သောကောင်းစွာမသွေးပွင့်ထောင်းပေါ်ပေါက်တော်မူလာပါ၏။သံဃောမခတံလီယောက်ပလထံလီယောက်စွာသော ရှင်းရောက်သောအရိယသံဃာတို့မျက်နှင့်တကားယခုလည်းရှိထင်ပေါ်သံဃာတော်အရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခတိမြာစွာသတ္တဝါတို့၏အနုတ္တရံအတုမရှိမြတ်လာစွာသော ဘုညခေတံကောင်းမှုမျိုးတို့ဆိုင်ပြုကြချာရလေယာမြေကောင်းဤသဘွယ်လောကီလူပြည်နဲ့ယလောကရအတွင်၌သမုပ္ပန်သောကောင်းစွာမသွေးပွင့်ထောင်းပေါ်ပေါက်တော်မူလာပါ၏ ဣတိနာသစ္စာဝဇိနာဤသို့နှုတ်သံဖို့ထုတ်ပြန်၍ဟောမှာစွာပြောဆိုရသောပဏာမသစ္စာစကားကြောင့်သာတောတရားချစ်ခင်စေကောင်းဝင်ကြကုန်သောသင်္ဒရောစင်တရားနာပရိသတ်အပေါင်းတို့သည် ဒုက္ခိတံအန္တရေပျောက်ပြဲစီဝါတလျံစိတ်ဆွင်လံဝဘတတာချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဒုက္ခစာကိုဤဆင်းခြင်းစိတ်ဆင်းခြင်း ကိုယ်စိတ်နှပါတို့၏ဆင်းခြင်းဆွဲသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဗျာစာအတ္တနုဝါဒဘိပရာနုဝါဒဘိဒန္တာဘိဒုက္ခတိဘိအစရှိကုန်သော မကောင်းသောဘိယပောင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေသောကာစာမညုမမိတကုရှိန်၍စ
ဆိုရိမ်မနောင်ကြောင့်ကြဘူးဆွေငိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းဟောတုယခုစွာသောတစ္ဆာသက္ကနှင့်ဘုလိုအပ်သောမေတ္တာတတ်ရှင်ဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်း ချမ်းသာသလိုတသသလိုများပါအစဉ်ပြေသလိုထားပါနေရာနဲ့သူလိုတွေ့ပါနော်ယောနိသောပြေသောကိတဝါဒုက္ခစင်္စာတလိတတံ မာနတံသဗ္ဗသိတဝါဥပဝသိဥပောတထံယောနိသောပြဇဝကိတဝါဒုက္ခစင်္စာတလိတတံမာနတံသဗ္ဗသိတဝါဥပဝသိဥပောတထံအာငါတိ ဒီနာသမယေနာထိုကဲ့သို့ယုတ်နေတဲ့အမျိုးမှလူဖြစ်ရတဲ့အကြောင်းရင်းကို၎င်းဒလိတတံစာပစ္စည်းဥစ္စာဆင်းရဲနွမ်ပါရခြင်းအကြောင်းရင်းကို၎င်းယောနိသောသင်သောအကြောင်းအဖြစ်ဝါသင့်လျော်လျောက်ပတ်ကောင်းမြတ်အောင် ယေဇဝကိတဝါညာဖြင့်တင်တဲ့ဝင်ဆင်ញံပြည့်၍မာနတံငါရဲ့စိတ်ကိုသမ္မာသိတဝါကောင်းစွာရှင်လန်းစီလျက်ဝါမာနတံငါရဲ့စိတ်ကိုသမ္မာသိတဝါခွန်အားတက်အောင်စိတ်ဓာတ်ကိုမွေမြူ၍ဥပဒတံဥပုသ်ဆောင်သုံးခြင်းဆိုတဲ့ကုသိုလ်ကောင်းမှုကို ဥပဝသိကောင်းစွာမသွေကျင့်သုံးတော်မူခဲ့ပါပြီတည်း။ယောနိသောပြေဇဝကိတဝါဒုက္ခစင်္စာဒလိတတံပရိသတ်ဟောရိဂါတာပါဠိ၄ခုဘယ်သူမိန့်ခဲ့တာလဲလို့ဆိုရင်မှတ်မယ်။ ဥပ္ပောတ္ထိကာထေရီမာကြီးဘယ်သူလဲရှင်တော်မြတ်ဘုရားရဲ့သာသနာတော်မြတ်ကြီးရဲ့မှာကိလေသာအသောကင်းွားတဲ့ညာနာထေရီမာကြီးရဲ့မှာဖြင့်တပါးအပါဝင်ဖြစ်တော်မူတဲ့ဥပ္ပောတ္ထိကာထေရီမာကြီးဘယ်ချိန်မှာမိန့်တာလဲဆိုရင် မိမိရဲ့ယုတ်တရားနန္တရားမှာဝိပဿနာတရားတွေရှုမှတ်လောဘဒေါသမောဟမာနစတဲ့ကိလေသာတွေကင်းလို့ယဟန္တာထေရီမာကြီးဘဝရောက်တဲ့အချိန်မှာမိနဲ့စကားဘုဒ္ဓဆင်သာယဟန္တာယဟန္တာထေရီမာကြီးဘဝရောက်တဲ့အချိန်မှာထေရီမာကြီးပြန်ပြီးတော့ဘဝကောက်ကြောင်းတန်တရာကိုပြန်စင်းစားတယ်ဩဂျီဇန် ငါသည်ရှင်တော်မြတ်ဘုရားရဲ့သာသနာမှာကိလေသာကင်းလို့ရန်တာထေရီမဘဝကိုရခဲ့ပြီ။ငါဘဝအတွက်ကိလေသာကုန်ပြီဆိုရင်ဘဝကုန်ပြီတဲ့ပရိသတ်ရဲ့ကိလေသာကုန်သူတွေအတွက်ဘယ်ပဲကြံတော့လဲ။နိဗ္ဗာန်ပဲ။ဒါတော့ဟောဒီနိဗ္ဗာန်ချမ်းသာကိုရနိုင်ဖို့ရန်အတွက်တန်တရာတစ်လျှောက်လုံးဖြည့်စည်းခဲ့တဲ့ သူဘဝပါရမီဖြည့်ခဲ့တာတွေကိုနောက်ကြောင်းပြန်ပြီးတော့စဉ်းစားတဲ့အခါသူဘဝတစ်ခုတုန်းကကြုံခဲ့ရတဲ့အကြောင်းလေးကိုသူပြန်ပြီးတော့ပြောခဲ့တာ။ငါလေးကွယ်တဲ့ဒီကနေ့ဒီအချိန်မှာကိလေသာအသောကင်းွားတဲ့ယဟန္တာထေရီမာကြီးဖြစ်ပင်ဖြစ်냐တော်လဲ။ဟောပါရမီဖြည့်စဉ်တန်တရာခရီးတုန်းက
วิปัสสิณโนเมปะยะเยลัตถะมางาติลุตาติยอบวะโกผิดเขบุบาเรบวะนอกจ้องโกเปลี่ยนเปียงเปียวดาวิปัสสิณโนเมปะยะลัตถะดงงาเนี่ยงาลุผิดเขบุเรปริไตบาผิดเกเอริบวะงาลุผิยาลุผิยาเนี่ยกาละดงงางาติอภิกาเลจ้องอมีกาเลจ้องเนี่ย อภิจ้องอมีจ้องเยบวรเรมาปฏิตานิติโลลุผิดลาเรงาติจ่มมาลีบวรเนผิดเขบูราบาดีกะนี้บาผิดนี่เนี่ยไอ้ตรงนั้นบางาไอ้ตรงนั้นจ่มมาลีผิดเขดาบาลีผิดเขดาเบลุจ่มโยเลยสิปริไตกองบอมมายีอูลีโกยั่วลุยีขัดเดจ่มมาลี ลูกระกายยีขัดจิ้งโกไขสิจิ้งคันนี้ยะเดยีขัดจ่นนี่อภิเนยะแกบูดาบาบาจ่นนี่ไรยีอูลีโกก้าวมอยั่วยีดิขัดโหอินทิยิงตั้วพี่รอปู่ยะเดยีขัดจ่นตลอดปริตัยยีขัดจ่นสุดะบวรนี้โกเปลี่ยนพี่รอเปลาะเดอาจารย์นี่ก็นอกแต่ก้าวหน้านี่ตาเลย ยิ่งกระเดจงนี้บอกว่าเนี่ยลูกพี่อะไรงาดีอภิจอมีจงยังจาริมาลูกพี่อะไรอดว่าจะเอาปัญญาโกตินจานในเงี้ยเลยมาชี้แก่บาบูจอมคิดนี่มาหรอปัญญาเต็นไหนมาล่ะคิดไหนบูปริตัยพ่อยิ่งรู้ที่เมียมาในงามาหรออายุสักขวัยเดสเนกามาชี้ตอนนี้ที่ที่อะไรก็หกป้ามาล่ะลูกเส้นซาสิฮะตัวเดอมาเว็บบูเว็บบูปริตัยนิบาคันทรี อินเดียเราชอบทัวร์อลองบ่พ่อเราอินเดียมาปัญญาติงเงี้ยฮะปริได้เอริสักเฮนีดานี่กูไปอินเดียมาพิจารณาส่งละเดี๋ยวจะซีเล่เนี่ยจอมโยดีอภิมีการเส้นด้านหลังนะโอ้มิวเซียมมิวเซ็ตเดี๋ยวจะซีเล่ยังดีเหตุการณ์จอมโยดีเหตุการณ์เนี่ยน้อยเจ้าเนี่ยจอมโยน้อยเจ้าอย่างดีที่กันนี่ที่ไปอ่ะเราปริได้เบี้ยจีน่าจอมโยลูกเบี้ยมาดอปัญญาเด็กเช่นไหนมา ถ้าส่วนจอมโยมาพิจารณาเรื่องมาเรื่องนี้ไปได้สิว่าอุตส่าห์ยอมสินัยบ้ามาละปัญญาเล่มมาได้สิว่าเอกาเล่บ้ามาไม่ใช่ผู้ส่วนอบบางเดนไม่สวยก็สินัยไม่ใช่นายปีสุนาบ้ามาไม่ใช่ผู้เดอภิจอมีจอมยังที่อะไรมาหาลูกเชลล์ลากันเดียวจอมโยมาพิจารณาด้วยปัญญาสุราเล่มาได้สิว่าสุราเล่บ้ามาไม่ใช่ ปัญญาบัตรสีว่าไม่ใช่โยนิเนอมโยกะงาโกอบบางเดนสุราเลเบดูมะมะบาเชียนะเอ๋อเอริบังว่ามโยมางาพิเคียดาปริได้อเมลาอเนนะเอ๋อเอริอมโยมางาพิยาเดชินงางาลีเดงาเยโยนิเนอมโยกุเลปิยามิโรสินลาเกเด งานยังสีว่าอุตส่าห์ไม่ใช่ยังเจ้ายังโง่เลยยังบิดอกงานเส้นสากันเลยเอร่ากูไปปาลีเลยนั่นแหละเนี่ยดีน่าทำไมน่าวิปัสสิณโนมีปัญญาเลิศดอกกาละโยนี่เนี่ยจอมโยมาลูกพี่เส้นกาละดงาดูกาเส้นซาโยนี่เนี่ยมีมาลูกพี่ยาเอเจ้ายังโง่ละกันงาบ้าเจ้าโยนี่เนี่ยจอมโยมาลูกพี่ยาเรา ที่เจ้างูงาเส้นสากันเนี่ยนอกจากเดลิดาซาพิซิโอซาเซียนวันบ่ายเจี๋ยเจ้าเองงูแล้วก็งามาพิซิโอซาเซียนวันบ่ายปีนี้มาเด็กจ้าเบลเด็กเขยเดเจ้าเองงูเลยเป็นงาเส้นสากันเนี่ยกูบอกเลยกูเส้นสากันแล้วตุ้มยาเจ้าเส้นสากันแล้วเอริลูกงาเส้นสากันเลยเด็กใช่ไหมงาลีเนี่ยงาเจ้างูเส้นสากันเนี่ยงาดี ง่าเจ้าไม่ดุยเลยตุ้มยาเจ้าไม่ดุยบุตุ้มเจ้าเส้นอะไรบัดดูเจ้าดุยเลยเปรตเดี๋ยวหอดีเปรตได้ก็โมจีได้เลยอารมณ์มีอยู่สมัยอะไรแต่เจ้าอยู่อะไรบ้างไม่ตื่นแต่ก็ไม่ได้เจ้าอยู่อะไรก็ไม่ได้เราเพียงแต่ไปเรื่อยๆไปขโมยเต็นอารมณ์มีอยู่สมัยบ้างนะหอดีเดียนะเปรตได้ส่วนยาตัวมีเปรตได้แต่ที่แต่จอยดีมาลาบาบูฮัลโหล ลูเลตันซาเรเน่โอ้ยุติโอ้ทุกการเซเร่ลูรีเป็นลาจาระมีอะไร
ตะธีติกะปริไตดิโลမျိုးเฟซทูเฟซญาติเช้นสายมะลาอูตรัวซีดีเปียลีดีวีดีเปียลีเนี่ยโชบาบอมาบะละลันพี่တော့หน้าตองไล่ไอ้ไล่ยีเสียบาลียีไล่ญาณหน้าตองไล่ดิโลหน้าเราไม่มาเอ้อเดี๋ยวပြောจินน่ะล่ะพอดีมาจ่อมาลีตุ้ยได้อึดงาบ้าจองยุ่งนี่เนี่ยမျိုးมาหลุพยาดาเลยงาบ้าจองปิสิยอสาเรเสียนวันบาเรปัญญาบัดดะเดปกโกพยาดาเลยโกจองโกสิ้นซาไล่ได้ครับปริไต ตุโลเวเตอยวยดูมิงกะลีดิงอนเจมามะสิมุล่ะอูจีซางาเวนามาสิเนเรงาเนตัตตุยวยดูมิงกะลีดิโกจีไลปันเนาะศีมยินตะบีกะเลเวศีมินอโหสาดิเนตอกๆจั่วๆเนงาสิตุ่ยเนเรงามาตุ่ยเนเรตะเถเตเจกงเวปวยสาดิเนตะมีดิกะเนปิปิสงสงปัญญาดิตะอุสะโบยุคจ้อเดอตวินเนงาตุ่ยเนยะเดจีซา သူတို့လည်းပဲ32ခွဋ်ထားတာနဲ့ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြီးရပြီးတော့အနည်းချက်ရင်ခန္ဓာ၅ပါးနဲ့ယုတ်နံနှစ်ပါးဒါပဲရှိတာပဲ။ငါလည်းပဲ32ခွဋ်ထားတာနဲ့ဖွဲ့စည်းပြီးတော့သူတို့လိုပဲခန္ဓာ၅ပါးပဲဒီတက်ချင်းအောင်ပြောရင်ယုတ်နံနှစ်ပါးဒါပဲရှိတာပဲ။ဘယ်သူမှပူလာတာမရှိပါလား။ပူလာတာရှိရဲ့လား။ရှိပါဘူးဗျာ။ပြင်တဲ့ ดวงเจมาสิเนเรอมโยทมิงเงเงลีดิโกเปลี่ยนจีไลเดอะคาอะกงนงนี่ปะคงนะบะจามาข้องปองพี่ดอ32กั่วถาตาเนี่ยภွယ်ซีทาเดอะตวินเปลี่ยนจีบาเวพี่ดอลูผิดตาเลตูเรบงตระนภွယ်ซีมุกะเลดีอะไตเมอะตูรูเวผิดบาเลยะเกเนบาจองง่าจาดอยุคนี้เนอมโยมาพะยะดาเล သူတို့ကြတော့ဘာကြောင့်တတိတကြွယ်ကုန်သေးပွဲစားမင်းမှုရန်ကြမှာဖျားရတယ်ဒီတော့သူစဉ်းစားလို့ပေါ်သွားပြီဩဒါဆိုရင်ဟုတ်ပြီငါတို့ဒီနိဗ္ဗာန်ဆိုတဲ့ပန်းတိုင်ခရီးကိုမရောက်သေးသမျှကာလပတ်လုံးဘဝတန္တရာခရီးဖြတ်သန်းကြရတဲ့အခါမှာဘဝမျိုးစုံငါတို့ဖြတ်သန်းလို့လာခဲ့ရပြီဒီလိုဖြတ်သန်းရသလိုပဲနိဗ္ဗာန်ချမ်းသာဒီဘဝမရသေးရင် ชีสัตว์ပြီးတော့လဲပြိတ္တရေဘဝဆိုတာဆုံးမလားဆုံးပါဘုရားကဲသူ့အတွေ့အကြုံမှန်လားမမှန်လားမှန်ပါဘုရားဒါဆိုရင်နိဗ္ဗာန်မရောက်သေးတဲ့ငါဟိုလူမဖြစ်ခင်ဟိုဘက်ကဘဝများစွာကိုပြန်တွေးလိုက်ရင်တော့ငါရဲ့အလုပ်ဥသည်အဖြစ်ပေါ်နေပြီရှင်းပါပြီတဲ့ငါဒီဘဝများစွာတန်တရာတော့ငါသူတို့လိုလူဖြစ်ရင်လည်းဖြစ်ခဲ့လိမ့်မယ်သာသနာတော်မြတ်ကြီးနဲ့ကြုံရင်လည်းကြုံခဲ့လိမ့်မယ် တို့တော့နဲ့လူဖြစ်ပင်ဖြစ်ခဲ့냐တော်လဲငါနဲ့သူတို့ကြွာသွားချက်သည်ဒါနကောင်းမှုကံပဲဖြစ်လိမ့်မယ်ပရိသတ်ကိုမပြည့်စုံလို့သူများပြည့်စုံနေတာကိုနှကန်းလေးရှိတိုးနောက်ဆုံးနဲ့အတင်းပြောနေတာဟုတ်ရဲ့လားမှန်ပါဘုရားအမလေးပရိသတ်အဲ့ဒီအတွင်းမျိုးတွင်းနိုင်မှုလွယ်ပါမလားလွယ်ပါဘုရားအမှန်တိုင်းကိုယ့်အကိုစဉ်းစားပရိသတ်ကိုကတပြည့်တပြည့်နဲ့မပြည့်စုံလား ကိုဘေးကပုံကိုယ်လေးကတပြည့်တပြည့်နဲ့ပြည့်စုံလာပြီဆိုရင်ဟိုသူတို့များအတ္တကံဒီကောင်းလိုက်တာဝမ်းတာဖို့ကောင်းလိုက်တာလို့မုဒိတာပွားတာများလားနှကန်းလေးရှိတိုးနောက်ဆုံးပြောတာများလားမနေမပြောခြင်းလို့မနေဟလာမျက်လုံးလေးပါလေဘလို့ချမ်းသာလာတယ်သိပါတယ်မပြောခြင်းမဟုတ်တာလေသူများကြောင့်ပြောတယ်မကောင်းပါဘူးမဲဒါရုပ်လာတယ်ဒီတဲ့ပို့ဆိုတာပြိတ္တကြီး ကိုယ်နဲ့အတူတူကြီးပြင်းပညာတွေသင်ကြောင်းနေအတူတူနေလာပြီးတော့မှတခါတည်းဒီမှာခြေကားလီတွန်းပြီးစီးပွားရှာတဲ့အချိန်တွင်လကောဘောကွာဒီကောင်ပါလေငါသိပါတယ်မန်းအပြည့်နဲ့ပြိတ္တရေအော်ကြီးကျင်နေမပြောဘူးလားဒီခေတ်ထဲမှာတွေးလိုက်ရင်ကိုမပြည့်စုံတာတွေးရင်ကိုအကြောင်းကိုတွေးတာများလားသူများနဲ့ရှင်တွေးတာများလားမှန်နေလားမှန်နေလား အခုကျွန်မလေးတွေးတာသူများအကြောင်းပါလားသူတို့တွေဒီငါနဲ့ဆိုင်ဘဝတန်တရာတော်ကဒါနာကောင်းမှုကံဤအကောင်းကလေးမယ်ဘုရားရှင်ကိုတော်မြတ်ကြီးရဲ့သာသနာမှာစွန့်သင်္ကန်းကြောင်းစီပစ္စည်းလေးပါဆိုတဲ့အလူကြီးတွေသူတို့ကောင်းကောင်းကြီးပေးခဲ့လိမ့်မယ်အဲ့ဒီဒါနာကောင်းမှုအတိတ်ကကံသည်ဟောဒီလူဖြစ်တဲ့အချိန်မှာငါတို့ကိုပုံနေသဏ္ဍာန်နေဖန်ပေးလိုက်တာပေါ့တဲ့ လူဖြစ်တာလဲတူတယ်သာသနာတော်မြတ်ကြီးတဲ့မှာလဲဖြစ်နေတာလဲတူတယ်ခန္ဓာ၅ပါးရင်ရတာလဲတူတယ်တဲ့သို့သောခံစားခွင့်ဆိုတဲ့အကျိုးတရားတူရဲ့လားမှန်ပါဘုရားအနစ်ပြန်ရှာအကြောင်းပြန်ရှာဘာက
ခွဲလိုက်တာလေဒါနကံပဲမှန်လားမှန်လားဒါကြောင့်အတိတ်တုန်းကဒါနကောင်းမှုကံအာနေခဲ့လို့ဒါလျင်ငါသည်ဒီကနေ့ယုံနေတဲ့ကျွန်မျိုးမှာလာပြီးတော့လူဖြစ်ရတယ်မျိုးကလည်းယုံနေတယ်လို့စီဝါဥစ္စာကလည်းငါမှာပိုင်ဆိုင်တာဘာမှမရှိစီဝါမရှိတဲ့ငါအတွက်ပညာဆိုတာလည်းဘာမှမတက်ခင်သူ့မှာကောင်းတာရှိရင်သူလိုတတ်တူရွယ်တူလေးတွေပဲဥစ္စဘောယုတ်ကျော်ပညာတက်ချမ်းချမ်းသာသာသုံးနေရတဲ့စွဲနေရတဲ့ကလေးတွေရောဘေးမှာမရှိဘူးလားကဲကျုပ်တို့ဘဝလေးကိုအဲ့ဒီတည်းမှာထည့်ကြည့်လိုက်ဒီလိုပဲမဟုတ်ဘူးလားဘုန်းကြီးချင်းတို့ဝိမဲ့ပြည့်စုံတဲ့ကိုရောကပြည့်စုံတဲ့ရှားပါတဲ့ကိုရောကရှားပါတဲ့လူချင်းတို့ဝိမဲ့ပြိတ္တာရင်ချမ်းသာတဲ့ပုဂ္ဂိုလ်ကပေါ်ပေါ်များများသုံးမိမယ်ဆင်းရဲတဲ့ပုဂ္ဂိုလ်ကတနတ်စားတော့မနေရှားနေရတာအများကြီးပါပဲမရှိဘူးလားအေးလူပြစ်တာရဲ့အတူတူအကြောင်းကပြိတ္တာရဲ့မတူခဲ့တဲ့အတွက်ကြောင့်အကျိုးဒီဘဝမှာပြတာတူရဲ့လားမှန်ပါဘူးသူများအပေါ်မှာသူတခုမှကြီးမွေမှုမလီသူတို့ကဘလို့ကြောင့်ဘဝကြောင့်သူများအကြောင်းမစင်စားဘူးသူ့ရဲ့အတိတ်ကကံကိုမလုပ်တာလေမှန်ပါဘူးဒါကြောင့်ဘလို့တရားနာမဲ့ပြတာလဲသူလိုတွေးပါတဲ့ပရိသတ်ရေကိုမပြည့်စုံမှုတင်ကိုဘေးကချမ်းသာတဲ့ပုံကိုယ်လေးကိုအိတ်သားမစ္စရိယတွေဝင်မနေပါနဲ့ကြီးတွေဝင်မနေပါနဲ့ကိုလည်းပဲလူသူလည်းပဲလူကိုလည်းပဲလှုပ်နေတယ်သူလည်းပဲလှုပ်နေတယ်အကျိုးတူရဲ့လားဒါပဲကံကိုပရိသတ်ရေညံရှင်ပြီးတော့ပြိုင်လို့မရဘူးရရဲ့လားအဲ့ဒါလေးကိုတွေးတတ်ဖို့လိုတယ်ဟုတ်လားဒီတော့ပရိသတ်ရေဒါနာအကြောင်းလေးကိုသူတွေးလိုက်တာဒီမှန်လားမမှန်လားဟောဒီတယ်မှာပြိတ္တိုင်ဒေါ်နေလူရန်သားတွေအများကြီးပါတယ်စောစောကပြောသလိုစင်ရတဲ့ပုံကိုယ်တွေပါမယ်အလေလက်တန်းသားပုံကိုယ်တွေပါမယ်အတွေးမှားတွေမတွေးနိုင်ဘူးလားမတွေးနိုင်ပြိတ္တိုင်သူများအပေါ်မှာအိတ်တာမစရိယဝင်အဘိဓါပွားနေတယောက်တည်းပင်မမိငရဲကြီးတာပဲရှိတယ်သူစီယာဟာကိုယ်စီရောက်တာသလားရောက်လဲမရောက်ဘူးငရဲလဲကြီးသေးတယ်ကို့ဘဝအတွက်တက်လန်းရှာဖို့လဲအုံနောက်တည်ပိတ်သေးတယ်ဘာမှမစင်စားနဲ့အတိတ်အကြောင်းပြန်စင်စားရင်ဒါနကောင်းမှုကံကွာခြင်းသည်အကျိုးပေးกว่าမသွားဘူးလားကဲဒါဆိုရင်စောင့်ရတာနည်းနည်းကြားနေပြီမျက်စိနေကြည်အောင်လိုက်ဆိုဒါနမပါဒါနမပါဖြစ်လျာဖြစ်လျာဥစ္စာချွေရန်ရှာပါသည်ဒါနမပါဒါနမပါဖြစ်လျာဖြစ်လျာဥစ္စာချွေရန်ရှာပါသည်ဥစ္စာချွေရန်ရှာပါသည်မှန်လားမှန်ပါဘုရားဟောပရိသတ်ရေဒါဆိုရင်အဖြေလေးတန်းဆိုမယ်ဒါနပါမဒါနပါမဖြစ်ရာဘဝဖြစ်ရာဘဝဥစ္စာချွေရန်ပေါ်များမည်ဒါနပါမဖြစ်ရာဘဝဖြစ်ရာဘဝဥစ္စာချွေရန်ပေါ်များမည်ဥစ္စာချွေရန်ပေါ်များမည်ဟောစင်းရဲလို့မပြည့်စုံနေတာကိုပရိသတ်ရင်စဉ်းစားနေစရာလိုသေးလားမှန်ပါဘူးဗျာအတိတ်ဘဝများစွာတုန်းကငါသည်ဒါနကောင်းမှုကံနေခဲ့တဲ့အတွက်ကြောင့်ဥစ္စာလည်းမရှိဘူးအချွေရန်လည်းမရှိဘူးယုံနေတဲ့စင်းရဲတဲ့အမျိုးမှလူဖြစ်ရတယ်ငါသည်တဲ့ဒီဘဝဒီသာသနာကြီးနဲ့တွေ့တဲ့အချိန်မှာဟောဒီဘဝလူဖြစ်တဲ့အချိန်သာသနာထွန်းကားတဲ့ရွှေမျိုးတော်ကြီးမှငါလူဖြစ်ခွင့်ရတဲ့အချိန်ငါပိုင်ဆိုင်မှုတွေကနေရတာလေးကိုရအောင်ထုတ်ယူပြီးတော့ဒါနများပြုမယ်ဆိုရင်တဲ့ဒီလောက်ဒါနပြုလို့ကောင်းတဲ့မြို့ရှိအောင်မလားယုံနဲ့တန်ခါနဲ့မလဲအောင်စာပေပရိယတ်ဒီကသင်ကြားပို့ကြကောင်းတဲ့ဒီနေရာပဲလာကြတန်ခါတော်မြတ်ဒီရှာရှာပါပါစင်စင်ရဲရဲနဲ့စာသင်ရတာဒီရိုးကိုမရိုးနိုင်တဲ့ရိုးရင်ရိုးသွားသလားဘလောက်ပဲခင်ကြီးတိုးတက်ပါတယ်လို့ဆိုသောစာသင်သားတန်ခါတွေကတော့ဆင်းရဲလို့ကောင်းတော့မှာပဲပြီးတော့တန်ခါနဲ့ပတ်သက်တဲ့ဒါနကုသိုလ်များပြုမယ်ဆိုရင်ဒီရွှေမျိုးတော်တော့ပြုလို့ကောင်းတဲ့မျိုးရှိရဲ့လားဒီတော့ပြိတ္တရေစဉ်းစားမနေနဲ့အတိတ်တုန်းကငါသည်ဒါနကောင်းမှုကံနေတဲ့အတွက်ကြောင့်ဒီဘဝသူတို့လိုချမ်းချမ်းသာသာမပြည့်ပြည့်စုံစုံမနေနိုင်ဒါဆိုရင်ဒီဘဝကနေငါတို့သည်နိဗ္ဗာန်မရသေးဘူးဆိုရင်တော့ဘဝတန်တရာဆိုတာဆုံးမလားဆုံးပါဗျာ
ဒီတတိလေးဒီအတိလေးကိန်းသွားရင်အိုးဟိုးလောက်မဲ့နော်တို့နိဗ္ဗာန်မရခင်ကြုံရမဲ့ဘဝမှာတော့ဒီဘဝယူသွားတဲ့ဒါနကံဒီငါအတွက်မျက်နှာပန်းလှလှအထက်တန်းကြကြနဲ့အဲ့ဒီဘဝကြရင်ခံစားရမှာပေါ့လို့အတွေးမှန်လေးကိုရအောင်တွေးပြီးရင်အလုံးမှန်ဖြစ်တဲ့စွမ်းသင်္ကန်းကြောင်းစီအလူလေးပေါင်းလိုက်ရင်မပြည့်စုံဘူးလားပြည့်စုံပါဘူးဒါပေမဲ့ဒါကြောင့် ဒီဘဝကိုယ်ကိုယ်ကိုမပြည့်စုံဘူးလို့ထင်နေဆိုရင်ပြိတ္တိုက်အငဲစရာမလိုပါဘူးသူတစ်ပါးရဲ့ပြည့်စုံမှုပေါ်မှာအိတ်တာမစ္စရိယအဘိဓါရီပွားစရာမလိုပါဘူးဟောဒီအတိလေးကိုတတိလေးတစ်ချက်သွင်းလိုက်ရင်ဖြင့်ဒါနာကောင်းမှုကံမပါလို့ငါတို့မပြည့်စုံဒါနာကောင်းမှုကံကိုဒီဘဝပြည့်စုံအောင်ကြိုးစားလိုက်ရင်တော့နိဗ္ဗာန်မရောက်သေးတဲ့ဘဝသန္တရာဒီတက်ချမ်းချမ်းသာသာငါတို့ရမှာခေကထွက်မသွားဘူး
ตันตระองค์สาชื่นญาณชาบาติตุอตวีลิมะมั่นอูล่ะโทษต่อปริตัยดะหลอกลีเนี่ยตุไม่แยกอ้อเสียกองไล่ตะမျိုးก็บาမျိုးเลยปัญญาแต่บวยยาดล่ะสีวาองค์สาป้อดล่ะมျိုးก็เลยยุบในเนี่ยสีวาองค์สาก็เลยบามาไม่ใช่บาปัญญามาเลยไม่ได้เป็นไม่ได้ญาดอเลย ပရိသတ်ရေစီဝဥစ္စာဆင်းရဲပြီမဲ့စိတ်ထက်မဆင်းရဲတဲ့အခါအတွေးအခေါ်ကမြင့်ပါတယ်စီဝဥစ္စာဆင်းရဲပြီမဲ့စိတ်ထက်ဆင်းရဲလို့ရပါမလားရပါဘူးအဲ့ဒါအရေးကြီးဆုံးပဲပရိသတ်ရေစီဝဥစ္စာဆင်းရဲရင်ဆင်းရဲပါစေစိတ်ထက်ဒီမဆင်းရဲဖို့လိုပါတယ်စီဝဥစ္စာတွေပရိသတ်ရေဘယ်လောက်ပင်ဆင်းရဲဆင်းရဲကိုကျင်တရားတွေကောင်းဖို့လိုပါတယ်အဲ့ဒါပရိသတ်အပြန်လာမယ် ศีวาองค์สาซินเยပြီးတော့စိတ်ထက်မဆင်းရဲဖို့လိုတယ်လို့ศีวาองค์สาချမ်းသာပင်ချမ်းသာညာတော်လဲတချို့တချို့ပုံကိုယ်တွေစိတ်ထက်အလွန်ဆင်းရဲတာမရှိဘူးလားရှိပါတယ်ศีวาองค์สาကတော့ချမ်းသာလိုက်တာနောက်ဆုံးဘောကာကြီးနဲ့ကောင်းကြီးတိုင်ကြီးကောင်းကောင်းပုံမှာနေပင်နေညာတော်လဲစိတ်ထက်နေကြဆင်းရဲတဲ့ပုံကိုယ်တွေကြတော့လဲအများကြီးကိုရှိပါသေးတယ်မရှိဘူးလား ဒါကြောင့်လေဘယ်လိုအခြေအနေဘယ်လိုဘဝရောက်ရောက်အရေးကြီးဆုံးဒီပြိတ္တိစိတ်ဓာတ်မြင့်ဖို့မလိုဘူးလားဟုတ်ပါဘူးစိတ်ဓာတ်မြင့်မှအတွေးမြင့်မယ်အတွေးမှန်မှအလုံးမှန်မယ်အလုံးမှန်မှကောင်းကျိုးချမ်းသာရမယ်ဟုတ်တယ်မလားသူအကြောင်းသူအကျိုးနဲ့ဒီပဲအကြောင်းလို့အကျိုးရတာမရှိပါဘူးဟုတ်လားအခုကြွမှာလေးစီဝဥစ္စာဆင်းရဲပေမဲ့စိတ်ဓာတ်ဆင်းရဲဘူးသိအရေးကြီးပါတယ် ဟုတ်လားဒီတော့သူဒီနောက်နဲ့မရက်ဘူးအိုးဟုတ်ပြီငါတို့ဒီဒါနာကောင်းမှုမပြည့်စုံရင်အတွက်ကြောင့်ဒီဘဝဆင်းရဲရဲချွတ်ချွတ်တဲတဲနဲ့နေရတယ်ဆိုရင်သီလကောင်းမှုမပြည့်စုံရင်ရောဘယ်လိုအကျိုးတွေရမှာလဲမသိဘူးတဲ့ဟောပရိသတ်ရေစီးပွားဆင်းရဲပြီမဲ့ညာဆင်းရဲသလားဆင်းရဲပါဘုရားဒါနာလေးတစ်ခုတည်းကိုတွေးသလား ဒီလာကောင်းမှုမပြည့်စုံရင်ငါတို့ဒီပဲလို့ဆိုးကြုံများနဲ့ရင်ဆိုင်ရဦးမလဲပြန်ပြီးတော့တွေးလိုက်တဲ့အခါကျတော့ပရိသတ်ရေသူအတွေးလေးထဲမှာအဖြေမှန်လေးပေါ်လာပြီမြန်မြန်ပြီးအောင်ဆိုမယ်ဒီလာမပန်းဖြစ်လေရာဖြစ်လေရာယောဂါထူပြောသည်ယောဂါထူပြောသည်ဒီလာမပန်းဖြစ်လေရာ ယောဂါထူပြောသည်ယောဂါထူပြောသည်ဟောအတွေးလေးမကောင်းဘူးလားမကောင်းပါဘူးဒါကြောင့်သူ့လိုတွေးပါလို့တဲ့တဲ့ပြောခဲ့တာပရိသတ်မပြည့်စုံတဲ့ဘဝလေးကိုပဲစဉ်စဉ်စားစားနဲ့အချိန်မကုန်ပါဘူးဒါနာမပြည့်စုံလို့ငါဆင်းရဲဆိုတဲ့အတီလေးရပြီးတဲ့အချိန်သီလမပြည့်စုံရင်ဘယ်လိုဆိုးကျိုးနဲ့ငါကြုံရအောင်မလဲရဲ့လို့ကြိုပြီးတော့တွေးလိုက်ပြန်ပြီဒီတော့ သီလမပြည့်စုံတော့ဘဝတန်ត្រာမှာပြိတ္တရေဘာခံစားရလဲယောဂါထူပြောတယ်တဲ့ဒါဆိုရင်ဒါနာပြည့်စုံရင်ဘဝတန်ត្រာမှာဆင်းရဲပါမလားဆင်းရဲပါဘုရားသီလမပြည့်စုံရင်အဲ့ဒီမဆင်းရဲပဲနဲ့ချမ်းသာနေတဲ့စီးပွားဥစ္စာကိုခံစားခွင့်ရနိုင်မရနိုင်ပြိတ္တရေဘလောက်ပဲချမ်းသာချမ်းသာ မိမိဒီဘဝတန်ត្រာတော်ကသီလအကျင့်မပြည့်စုံခဲ့ဘူးဆိုရင်ပိုင်ဆိုင်မှုတွေအပေါ်မှာတဏှာတွေမခွာနိုင်ဘဲနဲ့ပင်မရတာပဲရှိတယ်ပိုင်ဆိုင်တာတွေကိုခံစားခွင့်မရတဲ့ပုဂ္ဂိုလ်တွေအများကြီးပါပဲ
ลูกจันตาฤมะตุยหูล่ะจันตาฤชันตาฤหลุไรอก้องซ้ายะเนี่ยปริตัยเขกก็เลยลิบากะนี่บลูป้อมะไม่รู้จตุญมานักงานเล่าลิซีโจตุยโจนะลงตุยโดไม่ป้อหูล่ะป้อหูล่ะอ๋อมะลิปริตัยชันตาปี้สงนาฤอะฉิงตุยโดลิกะกัลลาวีซีโจลิกะกัลลาวีตุยโจลิกะกัลลาวีนะลงลิกะผ่องลาวีโซยเนี่ย ကိုယ်ပိုင်ဆိုင်နာတွေကိုအရင်ပြုတ်ပြီးတော့စားခြင်းညာစားရတာလားစားခြင်းညာမစားရဘူးဆိုရင်စိတ်ထဲမှာချမ်းသာပါမလားချမ်းသာပါဗျာဟောစားခြင်းပရိသတ်ဒါနာကောင်းမှုတွေပြည့်စုံခဲ့လို့ချမ်းတော့ချမ်းသာပါရဲ့တဲ့ချမ်းသာတဲ့စီးစိမ်ဘုံကြီးကိုတခါတဲ့ဥစ္စာဆောင်ကြီးလုံးပြီးရော့မှာစောင့်ကြောက်ပြီးစောင့်နေရတာကလွင်မစားရမတော့ရဲ့စောင့်နေရတဲ့တတိတွေရောတချို့မရှိဘူးလား ပရိသေစာနိုင်တဲ့ပုဂ္ဂိုလ်ရဲ့အများကြီးရှိကြသလိုပဲချမ်းသာပင်ချမ်းသာညာတော်လေသွေးတော်နှလုံးစီကြအတွက်သွေးကြအတွက်ရှောင်ရတဲ့ပုဂ္ဂိုလ်ရဲ့အများကြီးပါပဲရှိလားမရှိလားခေါင်းဘောကိုကြီးလိုက်စိန်စရိုးကြီးကလည်းထိုးထားသေးတယ်နေရွက်ကိုကြီးလိုက်စိန်နဂတ်ကြီးကလည်းလက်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 နဲ့ပန်ထားသေးတယ်တပတ်ကြီးအရှိကြီးချအမလီစီဒိုနာဟိုတယ်မှာသွားမင်္ဂလာဆောင် ဟိုတယ်ကပြလိုက်တာအကောင်စားကိတ်ကြီးရေခဲမုံလေးပြတခါတဲ့ပရိသတ်ကြီးနေနဲ့အမဆားကြအောင်လေးမဖောင်းလို့မရဘူးပရိသတ်ရဲ့မျက်နာပြုံးနိုင်လားမဖြစ်လို့ဟောသွေးကြိုရှိတယ်အဲ့ဒါကြီးဆိုင်သွေးကြိုတက်ပါဆိုတော့ဘယ်သူနဲ့မှရံမဖြစ်ရဘူးပရိသတ်ရဲ့ဇပွဲပေါ်လာတင်တဲ့ရေခဲမုံနဲ့ကိုယ်နဲ့ကိုယ်အန်တကြီးကြီးရံဖြစ်ရတဲ့လူတွေမရှိဘူးလားဖောင်းလို့ဖောင်းခြင်းကြည့်ပါဦးဘယ
Sava amiye, sava maye, sava aguye lo chabi bin chabi nya dole. Jien jien ne bemayare bogori masibula. Saro sajen ne tuidu shure. Kebridaye tuidu shilo wada magayere lo masibula. Erabe jojen aga. Athene le doyan jibido koko go sen la wi matene. Chanda be chanda nya dole tila mabie zong kelo bridaye. Yoga wina tubyo no no de masane ne duwi amyaji. Ode mana. Edo yoje naga beida yi. Chan tare sure chinai ngo kauna la. Ai asari jao bjo yi. Pongyi ya miena ndariya. Padariya le so. Pongyi go. Iniya o pinya ten bo sponsor pide siyano. Dodiyana beida chabu bale. Aguro nono mudhabi. Nono mudhalo le tu jao bjo yi da. Tau da asyeng gham bida bodhi. Chabu le mula. Tunai pun jinai mati u, pun jinai tu mama bin lari siaro bia, hora bio lari u, nata umbido, tapi do aja bi, ini ya u tua cina, eri cina waro beri dai, ama di bi boro baro di lo, nyemada, ama di bi boro ma bo di u dai, nyemada, tunai bio lari, lu ena bu, ha, ini ya ma wa, pia bu ene ma di pun jinai dina, aja, ero tu di u, sari bi keji kai mi lo, ama zini, siaro tapi do ko wa, ko me wa. Tu ada sponsor bila tu, tu ayah yang ni, korabe, korab juga le tu jauh tu, hole ya beri dah, tu depan, tu depan, ni bawa macam ni. Eh tu mui dah le, tu cebu biar mui dah le, kalau mai dia macam ni, doyang pun, beri dah ini, doyang teh ni dah kuli, teh hukum dia, teh hukum dia tu, tu ala balau cut le tu ni, mana ngan ni, ni bawa ni dia mami, abah mangan, awak mahal, dia ngan siapa dosa, mengan sikan tu yang mana, tu bapa. Eh, orang mengasi kan? Asyik ni le, memasih amlo, nice tu, paling tu. Tte, ngan tte awal ni, hobi biar. Ne, ngan tte awal ni, tu, tu ngan tte awal ni. Nampak gua le, tte ni dua lo, memadi kan? Ngan tte awal ni, ya bi gua. Eh, ni, oh, hobi. Tuh lo sejir, macam tu cakap apa? Tui tu, sejir, nalo mana? Di mana operasi lo dah? Beni ni lo dah? Ho, cego, ati, kare, coyu, apa sih lagi? Tu malay, mienan tu itu nalom siju, dahane belu cium. Enolai, terkhat dalih mian belau doa jile. Poni tu malay mian, tu jauh di sawat dengen jine sone kan, linga jambak kono masu bisgam jone. Tu apa nama ni mian itu? Tapi jile le mian, malay jiban ni mian. Mama mahu buat doa ti bini kunya di nyalau ni. Ya jodoh biola jaya, jile jaya tu ni. Kuroru bahay biola ni. Bahay ramu bahu seru biar bahu biola ni. Ha, ah orang kuro. Di bazar lekong kami jom mian, tahu sih mian biola ni. Tapi kalau kuaru, mita ya kami nol. Elo bau dah kiri, cingkung biasa. Kau kaya, kahne mah doa biasa. Kau sih mah biasa.
ပါကျွန်တော်ကြည့်လို့မရဘူးတဲ့ကိုယ်ကလေထိုင်ပြီးအလကားနေတဲ့သူတွေကိုเจ้าဘွားဖရာတွေသွားကြည့်တယ်ဖရာကိုယ်ွယ်တော်ထိုင်ကိုယ်တော်တဆူမမပါဘူးမတည့်ရကိုယ်တော်ပဲကိုယ်ွယ်တာထိုင်နေကိုယ်တော်ဆိုဖရာတော်မကြည့်ကြလို့ကိုယ်မတည့်ရကိုယ်တော်ပဲကိုယ်ွယ်တာတဲ့ဟာလို့ကြောက်ရိုက်ရေးလို့ပြောလိုက်တယ်တကယ်အဲ့လောက်စိတ်တူတာတိုးတော်မင်းတဲ့အဲ့ဒီဘုန်းကြီးမှလေကြိုက်တဲ့အချိ
ကျွန်တော်ပြောလို့ဒီမှာတပြည့်တော့တော်တော်စားတာဆင်းတယ်ဗျာလို့ဘုန်းကြီးကြောင်းဆိုရင်စားတယ်သူကြောင်းကြီးအခြေကြီးကိုမြန်မာကြောင်းဆိုဘယ်သူမှကွန်ပလိန်မတက်ရဲ့အဲ့တော့တပြည့်တော်တို့ကြောင်းမှာလာပြီးဟင်းကောင်းလေးနဲ့ဆိုင်ဟာလာလာလာကျန်တာပူဇာကျန်တာပူဇာပရိသတ်မရဘူးဟင်းကောင်းလေးနဲ့ဆွမ်းစားခြင်းလို့ဆိုဟာလာခေါ်လာခဲ့အကုန်လုံးခေါ်လာခဲ့ရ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 ောဟာကျွတ်တော်သွားပ
ချက်ပြီးတော့ဆရာတော်ဒီပြတ်တော့သုံးဖို့အေးစားပါကွာအဲကျွတ်တော့သုံးဖို့မိတော့တချီးနဲ့ဇွဲဟိုဘက်ကပဲကောင်ထဲ့ပါကွာအဘုန်းကြီးဆိုအမြင်မြင်မင်းကလည်းမဟာစီရိတ်သာလာနဲ့အမှတ်နဲ့စားနေရလည်းမတူထဲ့စမ်းပါမင်းကလည်းဖဲ့ကြာတော့မခံနိုင်တော့တယ်ဖဲ့ဝါသားတော်နေသူထဲ့အောင်ကငပီးတွေထဲ့ကုန်ထဲ့ပြီလေသူကထဲ့ပြီဆိုမှတော့ပရိသတ်ဒီရလူတွေလည်းလာထားအဘွားပေါ့ဟုတ်လားကိုင်းမီဘောအစာရရပြီးဘုန်းကြီးနေတာတော့လေဘာမှမပြောတော့ဘူးသူကတော့အပင်းနေပြီးတော့ခဲအာရပါကုန်လေအဲ့ဒီအချိန်ကြတော့လေသူ့ရင်ထဲမှာမခံနိုင်တဲ့ပေါက်ကွဲတာထွက်လာတယ်အခါရဲဆုံးနေထက်နေတဲ့ပြင်လေအကျွန်ုပ်ဒီဘဝသန္တရာသမားလူပြဖြစ်ခင်သွေးတို့နှလုံးစည်းညို့လေငန်းယောဂါတွေကင်းပြီးတော့ဝတ်သားတို့မြင်ဟောဤကိုယ်တော်ကြီးလို့ပဲအငမ်းမရတုံနိုင်ပါစေတည်းသူဆူတောင်းတာရင်ထဲမှာခံစားနေရတဲ့ပေါက်ကွဲချက်ဟုတ်လားမဟုတ်လားကဲဝတ်သားတို့ကြီးနဲ့လွေးနေတဲ့ဒီကိုယ်တော်ကြည့်ပြီးရင်သူစားကြင်လားမစားကြင်လားစားကျင်တာပေါ့သို့တော်ပြိတ္တရင်သွေးတိုးတဲ့စီးကြိုးတဲ့နှလုံးနဲ့ဆိုကန်ရင်လားဒါပဲကြောင်ကြီးကန်ကြီးနဲ့တက်ကြီးကားကြီးနဲ့ဘလောက်နေနေပြိတ္တရင်ချမ်းသာတယ်ဆိုအထင်မကြီးနဲ့ဝတ်သားတို့မကန်ရတဲ့ဘုန်းကြီးသူအများကြီးပဲအဲ့တည်းမှာသစိမ့်အိုင်နဲ့တူတူပဲအဲ့တော့ပြိတ္တရင်သီလအားနေရင်ကိုယ်ပိုင်ဆိုင်ခွင့်ကိုစားကျင်နိုင်စားလို့ရလားအခုအဲ့ဒီဘုန်းကြီးပြိတ္တရင်ယင်းနေရစကားမှန်လားမှန်မလားသူစားကျင်ပါပေါ့တခါလီမြတ်သိတ်တနာဘောနာကောင်းရာကြီးငါဒါလေးကိုရွေးပေးစမ်းပါဘုန်းကြီးတို့ဒီမှာရှိတယ်မလားဟိုစာလေးဂွေလေးတွေဘာလေးတွေမြေပဲဇံတွေအထုပ်လေးတွေပေါင်းတာလေကလပ်ပြရလာတယ်အဲ့ဒီပထုပ်ကိုပေါက်မြေပဲဇံကျုပ်ကဖယ်ပေးရတယ်ဘုန်းကြီးကလည်းဒီထဲမှာမြေပဲဇံတကူကောင်းတာစကားများတာကွာမင်းကလည်းမြေပဲဇံကနေတော့မတည့်ဘူးကွာစီးရတက်တယ်အဲ့သူမတည့်ဘူးဆိုရင်မြေပဲဇံရွေးကောက်ပွဲပြီးရင်ကျုပ်ကအဆင်ပြေတာဘောဟုတ်လားဘုန်းကြီးမတည့်ဘူးโอเคဒါဆိုရင်တပည့်ကြီးအတွက်ဟုတ်လားအဲ့လိုပြိတ္တာကြီးပြောကျင်တာကသီလမပြည့်စုံရင်ပိုင်ဆိုင်ခွင့်နေရှိကျင်သလောက်ရှိခံစားဝင်ရတာလားမရပါဘူးဒါတော့ဘုန်းကြီးတို့ပြိဿဘဝတန်တရာကိုဖြတ်သန်းဖို့ရန်အတွက်ဒီကနေ့ဖယားစစ်ဖယားမှန်တရားစစ်တရားမှန်သံဃာစစ်သံဃာမှန်တွေ့နေတဲ့သာသနာနဲ့ကြုံတော့မှာသီလလေးရောပြည့်စုံဖို့မလိုဘူးလားမလိုပါဘူးသို့တော်ပြိဿသီလလေးရောပြည့်စုံဖို့မလိုဘူးလားဆိုတော့တို့ပြိဿကပြည့်စုံပါတယ်ဖယားလို့អော်ပြောမလားမပြည့်လို့လဲ။អော်မပြည့်សုံလို့។ជោគក៏မមានဦးเนาะ។អានាလို့ဟုတ်လား។អော်ပြောမလားလို့មីតាဟုတ်လား។ဒါဆိုရင်ប្រិទ្ធាយីជွန်မာលីစဉ်းစားနေពី។បវៈក៏សិញវិញសិញញ៉ាတော့លេសេចក្តីមិនសិញយេတဲ့ជွန်မာលី។បវៈក៏អតិបញ្ញារីមិនទិញមិនទិញអាចជွန်ញ៉ាលេវិញ។ពេញគូទ្វីតတ်တဲ့ពេញគូញ៉ានលីកောင်းလိုက်តា។ទានៈမပြည့်សုံရင်ក៏បវៈតន្ត្រមកឌីលូវិញសិញយាឧបមាបាវិញ។သီလမပြည့်စုံရင်လည်းယောဂထူပြောတဲ့ဘဝကြီးကိုငါရအောင်မှာပါပဲဒီတော့ငါလေးတဲ့ဒါနတလန်းနဲ့သွားလို့တော့မဖြစ်ပြန်ဘူးတဲ့ပါပါဖို့လို့ဟောပြိတ္တရေဒီလောက်နဲ့ तू မရတော့ဘူးအရှင်ကတက်သွားပြီဟာဒါဆိုရင်ဒါနအကြောင်းစဉ်းစားလို့ပြီးပြီသီလအကြောင်းတွေးခေါ်လို့ပြီးပြီ
Bawana kudomya mabage ngaru belo sojo mya twi chong ya omle. Ho, tu sinza bi. Hala? Yo, bawana ajo le ma sinza kin, tila ajo le ko mat daw, lwe daw lai so. Tila mabba. Chiliya. Yoga tu byo di. Tila pama. Imakha. Imya tashe mi. ဒီခါတဲ့ပါသွားပြီเนาะသီလမပိုင်ဘာသီလပိုင်ပါသွားဒီတရားမှတ်လို့မလွယ်ဘူးလားမလွယ်ပါဘူးခင်ဗျာဒါဆိုရင်သူဘာဝနာအကြောင်းစဉ်းစားတယ်ဩဘာဝနာမပိုင်ငါတို့ဘယ်လိုဆိုးကြုံများတွေ့ရဥမာနဲ့စဉ်းစားလိုက်တဲ့အခါပြိဿယနိုင်စုံမယ်ဘာဝနာမပါဘာဝနာမပါတန္တရာတန္တရာ ชีญาณล้นละติชีญาณล้นละติอ๋อภาวนามาป่าတော့ပြိတ္တိတန်ត្រာဘာဖြစ်လဲရှင်ဥမာပဲဒါနတွေပြည့်စုံလို့သီလတွေပြည့်စုံလို့ศีวาဥစ္စာတွေကလည်းရပါပြီချမ်းသာသာတာနဲ့လည်းခံစားခွင့်ရပါပြီတဲ့ပြိတ္တိ ဘယ်လောက်ပြည့်စုံလို့ဘယ်လောက်ချမ်းသာတာခံစားရတယ်လို့ဆိုပါစေလူတတ်တန်း80ရှစ်ဆယ်တက်ပို့ပြီးတော့ခံစားခွင့်ရမှာလားမရပါဘူးကဲဒီတော့အားကြစရာလိုသလားမရပါဘူးပရိသတ်ရေလောကအတွက်လိုအပ်တာမှန်ပေမဲ့ဒါမရှိလို့ဆိုပြီးတော့ဘဝတန်ត្រာအတွက်လက်မြောက်စရာမလိုဘူးတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်လည်းတနေ့တနေ့နဲ့သုံးနှစ်ပါပဲတခါကြီးတယောက်ပြောဘူးလေဟုတ်လား ဘလောက်ချမ်းသာချမ်းသာပါကွာတဲ့သူလိုလည်းပဲညနေကျရင်မိကိုတလုံးလောက်ပဲအပေါ်တက်ပြီးချက်နိုင်တာပါပဲသူလည်းပဲညီနွေတို့တလုံးကြိုပြီးတောက်လဲမိကိုတလုံးတော့တက်တာပါပဲအဲ့တော့ပြောချင်တာကပရိသတ်ကြီးချမ်းသာလို့ကာမဂုဏ်အာယုန်တွေဘလောက်ပဲခံစားနိုင်ပါစေတဲ့ဟောဒီယုတ်တရားနန္တရားကြီးကိုယနေအောင်မယ်ဆိုရင်အိုခြင်းဆိုတာလွတ်မလားလွတ်ပါဘူးနာခြင်းဆိုတာလွတ်ပါဘူးပရိသတ်ကြီး ဟိုရွာထဲမှာနေတဲ့စည်ရင်သားလေးအိုပြီးနာနာပြီးတရားမှာပါပဲတိုင်ကြီးပေါ်မှာနေတဲ့ဘီလျံနာတတိကြီးလေးအိုပြီးနာနာပြီးတရားမှာပါပဲဘယ်စီဝဘယ်နိုင်ငံဘယ်လောက်အတက်ပညာရှင်ကြီးလေးကိုပါစေတဲ့တတ်တန်းတစ်ခုတော့ကြော်လို့နေခွင့်မရပါရပါမလားမရပါဘူးဒီတော့ပြိတ္တာကြီးအနည်းချုပ်လိုက်ရင်ဘယ်လောက်ခံစားခွင့်ရရ အိုဘုတ်ဒီဘုတ်စောင့်နေတဲ့ခန္ဓာကိုထမင်းကျွေးရင်ဒီဘုတ်စောင့်နေတာနဲ့မတူဘူးလားမှန်ပါဘူးဒီတော့ဘလောက်ပင်တဏ္ဍာကောင်းမှုတွေကောင်းလို့ပိုင်ဆိုင်မှုတွေရပါစေဘလောက်ပင်သီလကောင်းမှုတွေပြည့်စုံလို့ပရိသတ်ခံစားခွင့်တွေရပါစေဟောဒီခန္ဓာကြီးရှိနေပြီဆိုရင်တော့အိုရာအုံးမနာယအုံးမတရားအုံးမဦးနာသိမလွတ်သေးသမျှခန္ဓာဆိုတာမဆုံးနိုင် ခန္ဓာမဆုံးနိုင်တာကိုပဲတန်ត្រာလေတယ်လို့ခေါ်ပါတယ်တန်ត្រာလေတယ်ဆိုတာဘာလေးလဲဘဝတွေတစ်ခုပြီးတစ်ခုရခန္ဓာတွေတစ်ခုပြီးတစ်ခုရနေတာကိုပဲခန္ဓာလေတယ်တန်ត្រာလေတယ်လို့ခေါ်တယ်ဒါတော့အဲ့ဒီခန္ဓာလေတာကိုလွတ်ဖို့ကြတော့ဒါနာလေးသီလလေးနဲ့လွတ်အောင်ယုံလို့ရမလားမရပါဘူးခေါ်ရင်ယုတ်တရားတန်တရားကြီးရဲ့စက္ကန့်တိုင်းသိနေတာကိုဝိပဿနာဉာဏ်နဲ့ တွေ့အောင်ရှာဖို့လိုပါတယ်ဟောဒီယုတ်တရားနန္တရားကြီးရဲ့စက္ကန့်တိုင်းအနိစ္စဆိုတာကိုစာတဲကအနိစ္စခန္ဓာထဲမှာတွေ့အောင်ရှာဖို့လိုပါတယ်စာတဲကဒုက္ခခန္ဓာထဲမှာတွေ့အောင်ရှာဖို့လိုပါတယ်ငါဖြစ်ခြင်းသလိုမဖြစ်ဘူးဆိုတဲ့စာတဲကအနတ္တဟောဒီခန္ဓာမှာတွေ့အောင်ရှာဖို့လိုပါတယ်အဲ့ဒါကြတော့စာတိနာတိလေးနဲ့ရမလားခန္ဓာအတိကို ဝိပဿနာမမဖင်းနဲ့ရကိုမရပါဒီတော့ဝိပဿနာဘာဝနာမပါသမျှအနိစ္စဒုက္ခအနတ္တရဲ့အမှန်ကိုသိမလားသိပါဘူးအနိစ္စဒုက္ခအနတ္တရဲ့အမှန်ကိုမသိဘူးဆိုတဲ့ကကိုယ့်ကိုယ်ကိုငြင်းတယ်ကောင်းတယ်ငါပဲသူပဲဆိုတဲ့အစွဲကွာမလားမကွာသမျှတန်ត្រာဆုံးမလားမဆုံးဘူးတဲ့ဒါကြောင့်ကျွန်မလေးစဉ်းစားလိုက်ပြီ ဘလောက်ချမ်းသာပါစေဘလောက်ခံစားခွင့်ရပါစေဟောဒီခန္ဓာကိုယ်ကြီးရပြီဆိုရင်တော့အိုတဲ့မျိုးဖြစ်တဲ့အတွက်အိုရမှာမလွဲပါပဲနာတဲ့မျိုးဖြစ်တဲ့အတွက်နာရမှာမလွဲပါပဲတီတဲ့မျိုးဖြစ်တဲ့အတွက်တီကိုတီရမှာမလွဲပါပဲ
ပါလုံးပါလေတဲ့ဦးနာတိမလွတ်သမ्या တော့ငါတို့လူကျင်နဲ့ချမ်းသာအမှန်ရမလားမရဘူးဒါကိုသူသွားတွေ့တယ်အဲကြောင့်ဘာဝနာမပါတန်တရာရှေးကြလွန်လာသည်ဘာဝနာမမပိုင်တန်တရာမရှိဘူးအဲ့ဒီဘာဝနာကိုပွားမှဝိပဿနာဉာဏ်ကိုရမယ်ဝိပဿနာဉာဏ်ကိုတဆင့်ဆက်ပွားမှမဉာဏ်ဘုံဉာဏ်ရမယ် မညာဘုံညာနဲ့မှမတောတာပန်အစစ်ပထမဆုံးမညာဘုံညာရပြီဆိုကြတဲ့ကဘဝတိတက်ကထားလို့ရမသွားဘူးလားခုနဘဝပဲပြိတ္တယအောင်ဆုံးတောတာပတိမညာဘုံညာတော့ရအောင်ကြိုးစားသွားရင်တော့ဘဝတန်တရာဆိုတာတက်ကထားလို့မရဘူးလားရသွားပြီသူ့အတွက်ဘယ်နှဘဝပဲကျန်တော့လဲအေးဒါကြောင့်ဘုန်းကြီးတို့ကလေနိဗ္ဗာန်အထိမပြောပါဘူးဟောဒီဘဝဟောဒီခန္ဓာကြီးရတဲ့အချိန် ငါဆင်းရဲတဲ့သူချမ်းသာတယ်ငါဆင်းရဲတဲ့သူဆင်းရဲတယ်နဲ့စဉ်းစားလို့မနေပါနဲ့ပြိတ္တာကြီးရထားတဲ့သာသနာအခွင့်အရေးကောင်းကြီးနဲ့ကြုံတော့မှရထားတဲ့ယုတ်တရားနန္တရားကိုဘာဝနာလေးပွားလိုက်မယ်ဆိုရင်တော့ဝိပဿနာဉာဏ်ရရင်ပါရမီကုသိုလ်ပါလိမ့်မယ်အနေဆုံးအပင်လေးပါးတကားပေါက်တော့ပိတ်ပါလိမ့်မယ်မပေဘူးလားမညာဘုံညာမဟုတ်တော့လဲပဲဝိပဿနာဉာဏ်သည် ဒီဘဝကနေတန်တရာခရီးသွားရင်တန်တရာမဆုံးသေးဘူးလို့ဆိုတော်လေတဲ့ငရေတရိစံပြိတ္တာသူရခင်ကြမလားမကြဘူးဟောမကြဘူးပြိတ္တယ်ဒါဆိုရင်ဒီတဲ့ကြိုးစားလိုက်လို့သောတာပန်ဒီမညံဘုံညာလောင်များရသွားမယ်ဆိုရင်အေးဘဝတန်တရာခရီးကတော့ခုနှစ်ဘဝလီဆိုတာပဲကိုယ့်အတွက်ကြံပါတော့တယ်တက်ကတ်ထားလို့မရဘူးလားအေးအဲ့ဒီလောက်အထိတော့မှန်ဖို့မလိုဘူးလား လို့တယ်ဒီတော့ဘာဝနာမပါတန်တရာရှေးကြလွန်လာသည်ဒီတော့လိုက်ဆိုဘာဝနာပါမဝုဒုက္ခဝုဒုက္ခဘုရားနေနေပြီဘုရားနေနေပြီဆိုကြတာဘာဝနာပါမဝိဒုက္ခဘုရားနေနေပြီဩဘာဝနာပါမဝိဒုက္ခဘုရားနေနေပြီကဲဒါဆိုရင်ပြိတ္တယေဘာဝနာပါသွားရင်တော့ချမ်းသာတာကြီးဆင်းရဲတာကြီးစဉ်းစားစရာလိုသေးလားလိုပါဘူးခံစားနိုင်တာကြီးမခံစားနိုင်တာကြီးဆင်းရဲစရာစဉ်းစားစရာလိုသေးလားလိုပါဘူးဩဘာဝနာပါရင်ပြိတ္တယေသော
ဟောဒီတဲမှာဆင်းရဲပါတယ်ဆိုတော့လူတော်မှအဲ့ဒီကျွန်မလေးတော့ဆင်းရဲပါမလားအေးအတွေးမှန်လေးရသွားတဲ့အခါကျတော့သူအရင်ဆုံးစဉ်းစားပြီဒါဆိုရင်ငါသည်ဘဝတန်ត្រာခရီးကိုဖြတ်တန်းရဥမ္မာနိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုမရောက်သေးရင်တော့ငါအတွက်ဘလောက်အကြာကြီးဆက်ရမယ်ဆိုတာမသိသေးဘူးဒါကြောင့်ဟောရီမဝိပတ္တိရှင်တော်မြတ်ဖရာရဲ့သာသနာတော်မြတ်ကြီးနဲ့လည်းငါကြုံနေပြီဖရာစေဖရာမန်ရဲ့ဓမ္မတရားစေတရားမန်ကိုလည်းငါအားထုတ်လို့ရပြီသံဃာစစ်သံဃာမံကိုလည်းငါလှူဒန်းလို့ဒါနပြုခွင့်ရပြီ။ဒါဆိုရင်တန်ត្រာခྱི་အတွက်ဟောဒီသာသနာကြီးနဲ့ကြုံတော့မှာတော့ငါအရင်ဆုံးဒါနကုသိုလ်ရအောင်ယူမယ်။ဘာကုသိုလ်ရအောင်ယူမလဲ။ဒါနကုသိုလ်ရအောင်ယူမယ်ဆိုတော့ပြိတ္တရေကျော်မသူ့မှာပိုင်တာပါပဲရှိတယ်။ရေအိုးလေးတစ်လုံးပဲရှိတယ်။သို့တော်ပြိတ္တရေရည်အိုးလေးတစ်လုံးရှိတယ်ဆိုဒီရည်အိုးလေးလည်းပဲရည်မခတ်ရဘူးလားပြီးတော့ငါဘာလူမလဲလူတော့လူချင်းပြီလူမှဒါနာကောင်းမှုရှိမှတန်ត្រာမှချမ်းသာမယ်ဆိုတော့သိပြီငါဘာလူမလဲလို့စဉ်းစားလိုက်တော့သူ့မှာလူเสียပါရှိကောင်းဘောကရည်အိုးလေးလက်နဲ့ဆန်လိုက်တဲ့အခါကျတော့ရည်အိုးထဲမှာဘာရှိတယ်ရည်ရှိရင်ဘာလူမလဲဒါပဲပေါ့ပရိသတ်ရည်မရှိလို့မလူဒါပဲအခုရှိအောင်ရှာရင်မရဘူးလားရေအိုးထဲမှာရေရှင်ဟောဒီရေကိုလှူမယ်ဟောဒီရေကိုဘုရားရှင်ကိုရောမြတ်ကြီးလွှင်းတယ်ဘုရားရှင်ကိုရောမြတ်ကြီးတောက်နိုင်မတောက်နိုင်ဘုရားလည်းအသုံးနဲ့ဟိုးအနုဝဲစားနောက်ဆုံးတတိဆန္ဒီတိုက်မယ်ဆိုရင်ဒီကတန်ဖိုးမရှိဘူးလားရေပဲဆိုပြီးတော့ပရိသတ်ကြီးအထင်သေးလို့ရမလားအေးဒါကြောင့်ဒုပရိသတ်ကိုပြောချင်တာဆင်းရဲတယ်ချမ်းသာတယ်စဉ်းစားစရာလိုသလား
ငါပြောတပီလေးပဲဒီနေ့ဝင်နိုင်တယ်ဆိုရင်တပီကိုပြိတ္တိုင်အနည်းဆုံး73လုံးဆက်လေးလုံးတော့ပါပါတယ်မပါဘူးလားတပီလူစရာမလိုဘူးဟောဒီတပီလေးကိုကင်ပြီးတော့လာလမ်းပါလေဆွမ်းမပြေဆုံးလို့အေးစင်ရက်နေတဲ့တန်ခါတစ်ပါးတွင်ဟိုးဟိုတန်ခါတွေတော့ဟောဒီ73လုံးနေကငါလူလို့တလုံးလူရင်တလုံးပဲရော့မှာပေါ့ကို့အတွက်ကတလုံးလေးရော့သွားပြီမယ်ဟောဒီတလုံးလေးကိုဖုံးပေးလိုက်တဲ့တန်ခါဒီဆွမ်းနှလုံး
ရှိရဆိုတာရှားတာလားရှားပါဘူးဗျာပရိသတ်ရှင်ရသားတွေကအဲ့ဒီလိုတွေးဖို့လိုတယ်လို့ချမ်းသာတဲ့ပုံကိုယ်တွေကပရိသတ်ချမ်းချမ်းသာသာလူရင်မရဘူးလားပြောလို့ရတာကသူ့မှာရည်ရှိတော့ဘာလူမဲရည်ရှိပါဘူးဗျာဒါပဲတို့ပရိသတ်ရွှေရှိရင်ဘာလူလို့ရလဲအေးအပိုင်မင်းဒါလေးကိုမေးချင်တာအတော်ပဲရွှေရှိတော့ဘာလူမဲ ငွေရှိတော့ရည်ရှိတော့ဖုန်ကြီးမှာကြပါဗျာရှိတယ်ဖုန်ကြီးပိုင်တာပါရှိတယ်အာမမပိုင်ဘူးဖုန်ကြီးပိုင်တာပရိသတ်ရေတခုမှမယူတကားတော့မှလူသားဓာတ်ကြီးပဲဟုတ်တယ်မလားမလီကားကောင်းကြီးအထင်မကြီးနဲ့ဟုတ်လားသူများလူသားကြီးပဲကိုရှာတာပါပါလေဖရာသာသနာနဲ့တွေ့ကြုံဖရာသာသနာကိုစီကံတကြစာလေးသင် ကံကောင်းထောင်းမှစွာပါရမီလေးပါလို့ဟောခွင့်ပြောခွင့်ရတော့ပရိသတ်ရေဖုန်ကြီးတို့လည်းပဲအစဉ်ပြေတာပါမာနတက်เสียရှိသလားသို့တော်ပရိသတ်ရေဖုန်ကြီးပိုင်တာလူမသိလို့ပါရွှေရှိတဲ့ဓမ္မကြီးတွေရွှေလူပဲငွေရှိတဲ့ဓမ္မကြီးတွေငွေလူမဲမြေရှိတဲ့ဓမ္မကြီးတွေမြေလူမဲရေရှိတဲ့ဓမ္မကြီးတွေရေလူမဲဟောဒီကိုတော့တဲ့လေရှိတဲ့အတွက်လေလူတယ်အောင်မဲ့ပရိသတ်ဒီလေနဲ့လူလိုပဲပြီးရင်အချိန်နေကောင
ဒီကနေ့လှူတာကလေမနက်ဖန်ကျန်လေကဘာဖြစ်သွားလဲဒါမောပရိသတ်လေရှိတော့လေနဲ့လှူတာအောင်မလေးတကဘာလုံးပတ်ပြီးတော့တထေးကိုလေနဲ့မှုတ်သူ့အိတ်တက်ကထွက်လာတဲ့ခုံလာတဲ့ပတ်စံကိုဆင်းရဲသားနဲ့ဘုန်းကြီးပြန်လှူဘလောက်ကောင်းတော့ပရိသတ်လေရှိတော့ဘာနဲ့လှူပြောချင်တာကလှူခြင်းရှာရင်မရဘူးလားရတယ်ဟုတ်လားဒီနေ့မှာဘုံဘုံစကားတစ်ခုံးပြောဖို့ရှိလာပါတယ်အတိကြတာလေရွှေရှိရင်ရွှေလှူတယ်
chain bong yi do Phaya yi tadana na thao ngā yama Na ghe alu ro su ho lai da Na ye adwe ma vay shumyo ro ka lu lai da Alu ngwe ting ta thao jo ne Pisi wo ka sanasi Sebe nga sanasi tai to kya Ede ma brita yi shui li di pa na Ede ya ya le shui li di naka li di pa ne Swai ju li di pa ne Lakao li di pa ne Ako ono su da na Ede brita yi suye suye ne Yan la re chin ya ro Olo di shui di go lo ngā ตาตนามาชีวิตไล่ดาพญาฤทธิ์ที่เปี่ยวจาเลยโหลนาเกนว่าพญาฤทธิ์ฤไล่หลุมเปาะอะนั้นเนี่ยปริตัยเส้นซ้าณีตรงสิเนี่ยไอ้มัดเดิมมาจုံเนี่ยพญาตลอดเมียๆเลยตีเปพญาบုံမျိုးก็นี่ปีลงชันตาตาสีพญาฤทธิ์ส่วนพุ่นนี่ดาอาลองวันเหมี่ยวปู่เปาะดาว่ามันนะลีชวยမျိုးတော့ก็หลุไล่ได้ไอ้ตรงก็ชวยโชชวยซ่าฤทธิ์เนี่ยยางกอมมาเตียเวฤทธิ์มาเมียดหลุเลยเดี๋ยวก็นกัดลาหลุละเดี๋ยวก็ละกอกละหลุได้ชวยฤทธ
ဒီကနေ့စပြီးတော့မာဒီနိုင်အဲ့ဒီပြည်လုံးချမ်းသာဒါစီဘုရားကြီးဆိုတာကျောင်းတော်ကြီးနာခဲ့တဲ့ပါသွားပြီးတော့ညံတော်30 6ပြီထိုင်ကိုတော်ကြီးရှင်းနေပေါင်းဘယ်လောက်ကဆိုတာသူတို့မြို့တော်မပြောနိုင်ကမ်းသားမှာအဲ့တော့အဲ့ဒီဘုရားကြီးကိုဘုန်းကြီးနေနာခဲ့ပြည်သူပြည်သားများအလှူတော်ကနေမာဒီလှူလိုက်တာဒီကနေ့ကျောင်းတော်ကြီးဆောက်ဘုန်းကြီးတာယောင်လှူလိုက်တော့3000လောက်ကုန်တယ် ဘုန်းကြီးငွေရအဲ့ဒီမှာအဲ့ဒီတုန်းကအလူငွေ3000လောက်ပါမယ်။ကျန်တဲ့တကားတွေမှာပြီးပေါင်းပြီးတော့လူတာပြီးသွားတယ်။နောက်ကမ်းပြိုလာလို့အဲ့ဒီကမ်းကိုပိုင်ရိုက်ပြီးတော့လုံလိုက်တာ။ပိုင်ရိုက်တာကသိန်း1000လောက်ရလောက်ကုန်တယ်။ကမ်းမပြိုတော့ဘူး။အခုအဲ့ဒီဘုရားကြီးကျောင်းတော်ကြီးနဲ့မိုးလုံးလေးလုံးပြီးသွားတယ်။ရင်းမြင်းတော်ဆိုရင်လည်းအခုမန္တလေးကနေစကြင်ကြောက်နှစ်ပေပတ်လေးကြီးခင်းလ
ဒါနကောင်းမှုပြုမယ်လူစရာရှာရင်မရဘူးလား
ยาเรดอดุตองดาริซีเรเลยสุบิอ้างเงินเสียหลุดีล่ะตลอดเมียนๆเนาะถ้าจุตองดาอเสบาพ่อนี่โตองดาอเสวันนึงอยู่เนี่ยดาหละจุโตตองอ่ะหลุดิตะชู่ซีเรล่ะไม่เปล่าเลยฐานะอโจเนี่ยตึกน้ำมาถองฐานะภิวะมาเลยเล็ดต่อเลยบ่าเล่าต่อเลยโกนางงีเนี่ยก็ถั่วเดหนั่นตันตะคาเรเต็น 30 ลีเซยาดาတော့มาปริไตยโลสิบูตะลงโกจั่วละเนี่ยพ่อนี้กูยะๆๆตุยเนี่ยสิไม่ใช่อภิเบาะดาหมองเนาะอ๋อสิไม่ก้องไล่ดาถ้าจังเลยโตอမျိုးนี่โตมานี่ยาดาตะดาสึกกูก็มะเนวูล่ะเอ้ปริไตโหบวรตรงอ่ะฐานะก้องหมู่เนโหโตจุอัญญะกันเนี่ยเป็นเอามาหลุผิดเนี่ยดีบวรอะไรโนดาฐานะก้องหมู่เนดีแต่กาลันเนี่ยวีเดเนี่ยมาหลุผิดมาตลอดปริไตตรุก็สุดต้องเองเนาะบาต้องเลยนิพพานเค้าเรียกว่าบาต้องเลย ပြိတ္တိသွားရကတော့မေးလိုက်ရင်ဘယ်ကိုချိန်နေတာလဲမိုးလင်းအောင်မေးလျှော့မလားနိဗ္ဗာန်ကတော့တရားမှမလျှော့လှူပါလှူပါဆိုတော့ဗာပြောလဲကတော့ဘုန်းကြီးတရားလုံးလောက်ကြာလှောက်လို့မြို့တော်ပြည်တာမဟုတ်ဟုတ်လားပြိတ္တိအဲ့ဒါကြောင့်ပြောချင်တာကမိမိစွမ်းနိုင်တဲ့ဒါနာကုသိုလ်ကိုရအောင်ယူတတ်ဖို့လိုပါတယ်မိမိတို့စောင့်သိနေတဲ့သီလကုသိုလ်ကိုလည်းဥပုသ်သီလလေးလောက်တော့ရအောင်ယူဖို့လိုပါတယ် မလို့ဘူးလားငါးပါးဆိုတာတော့အစတဲကဖခင်ကပရိက္ခရာအနေနဲ့ထည့်ပေးလိုက်တာပဲငါသားရဟန်းတော်ရင်မင်းတို့သာသနာပေါင်းနေအနေနဲ့ဆက်ခွန်းသွန်သိက္ခာဖို့စောင့်ထင်းခေါ်ပြီးသားငါသားသမီးတွေလူတကာတမတွေမင်းတို့ဗုဒ္ဓရဲ့သားတော်သမီးတော်မိုင်းငါးပါးသီလကိုဘုန်းကြီးတွေလိုပဲလုံအောင်စောင့်ထင်းမပြောဘူးလားအဲ့အမြင်နဲ့ထင်းရမယ်ငါးပါးတော်မှာလုံနာများလားမလုံနာများလားမေတ္တာကကွာတာမလုံနာပရိသတ် တတိယဆိုတဲ့မှာစီးပွားဆိုတဲ့မှာနဲ့ဟိုဘုန်းကြီးတက်တက်ပြီးတော့ဖိုက်တာအောင်မရှိဘူးလားဘုန်းကြီးတရားလဲဘုန်းကြီးတရားလဲမလုံနေပြလို့ကိုကိုကိုလည်းပြန်မေးအောင်ဟုတ်လားအဲ့တော့ပြိတ္တိုက်ပြောချင်တာကဒါနဆုံဖို့လိုပါတယ်သီလပါဖို့လိုပါတယ်ဘာဝနာပါဖို့လိုပါတယ်ဘယ်သူတွေးနေတာလဲအတွေးပန်လေးကိုရသွားတဲ့ကြုံပါလေပုံမှန်တိုင်းပဲသူ့အလုံးလေးလုံး ငါဒီဘဝသံသရာအတွက်ဒါနရအောင်ပြုမှဖြစ်တော့မယ်သီလလုံအောင်စောင့်တည်ခြင်းသုံးပါဖြစ်တော့မယ်ဘာဝနာတရားပွားများမှဖြစ်တော့မယ်အတွင်းမှန်လေးကိုရအောင်တွေးနိုင်တဲ့အခါတခါတဲ့သူမေတ္တာယာမကြောင်းတော်ကြီးဘေးဝိပဿနာရှင်တော်မြတ်ဘုရားသတင်းသုံးတဲ့သူမေတ္တာယာမကြောင်းတော်ကြီးဘေးကနေရေအိုးလေးရွက်ပြီးတော့ကိုယ်အလုတ်ရေခတ်တဲ့အလုံလေးကိုလှုပ်တဲ့အချိန် เจ้าเนี่ยมาဝင်ထွန်းသွားတာနေတဲ့လူတွေကအများကြီးဆိုတော့ဟဲ့လူတွေစီလိုက်တာဒီနေ့ဘာများရှိလဲမသိဘူးဘာများရှိလဲမသိစဉ်းစားပရိသတ်ရေစဉ်းစားရင်းစဉ်းစားရင်းเนี่ยเจ้าတော်ကြီးရဲ့เจ้าပေါ့မဟုတ်ဝါနာကနေချောင်းပြီးကြည့်เจ้าပြီးတော့လူကြီးတယောက်ကိုတွေ့တော့မေးတယ်ဦးလေးလူတွေများလိုက်တာဘာပွဲရှိတယ်ဟဲ့သမီးဘာပွဲမှမရှိဘူးဟိုဒီလူတွေဘာလာလောက်တာလဲဩသမီးရဲ့ဒီတဲ့ဥပုံနေလေဘာနေ
อ๋ออุบงนี่ดอกงาตะมีนี่ไม่ติดปูล่ะอ๋อตะมีเนี่ยอุบงนี่สรแล้วนี่ရှင်တော်မြတ်ဘုရားဓမ္မရှင်ပါတိလာကိုပါတိလာတွေစောင့်တည်ပြီးတော့အဲ့ဒီတီလာကိုလုံးရောစောင့်ထင်းတရတ္တာစောင့်ထင်းနောက်တနေ့အာယုံတက်အထိတီလာအကျင့်နဲ့ပြည့်စုံအောင်နေတာကိုဥပုံနေလို့ခေါ်တယ်ကွယ်။အိုးကောင်းလိုက်တာ။ဒါဆိုရင်ဒီလူတွေဘုရားလာစောင့်တာလေဟဲ့သမီးတခြားမဟုတ်ဘူး။ ငါတို့ရဲ့ဘန္ဓုမတိနေပြီးတော့ကြီးကိုစိုးပိုင်အုပ်ချုပ်မင်းလုံးနေတဲ့ဘန္ဓုမမင်းကြီးမင်းကြီးကိုယ်တိုင်သူ့ရဲ့မူကြီးမယတေနာပတိအချမ်းရန်နေနဲ့ဝိပတ္တိရှင်တော်မြတ်ဘုရားထံမောက်မှာတရတ္တာဥပုလာပြီးတော့စောင့်နေတာပရိသတ်ဘယ်သူစောင့်နေတာဘန္ဓုမမင်းကြီးကိုယ်တိုင်ဥပုလာစောင့်နေတာအဲ့တော့ပရိသတ်ကြုံမာလီရရင်ပန်လေးပြီ ကျွတ်တို့တိုင်းမျိုးကိုအုပ်ချုပ်တဲ့ဗန္ဓုမမင်းကြီးကသူ့ရဲ့ပိုင်ဆိုင်မှုယာဒုအာနာစီစဉ်တွေကိုတရတ္တာစွန့်ပြီးတော့ဘုရားထံမှာဥပုသ်လာဆောင်နေဟုတ်လားဟုတ်တာဗောသမီးရဲ့ပိုင်ဆိုင်မှုတွေကိုတရတ္တာထားပြီးတော့မှဘုရားကျောင်းမှာလာဥပုသ်ဆောင်တာအိုးကောင်းလိုက်တာတဲ့ငါးဗျာအာယုံကံဘုံတရားတွေနဲ့ပြည့်စုံနေတဲ့ဗန္ဓုမမင်းကြီးယာဒုအာနာစီစဉ်ဥစ္စာတွေကိုတရတ္တာစွန့်ခွာ
lu ubo sao nai ne soyen ne ye o dalong me pai ne nga ga di ka ni di o ba phin lo be na ma ma cha nai ya ma le
ပရိသတ်တရားနာမဲ့ဘယ်လိုပြီးတာအတွေ့အလေးတွေမကောင်းဘူးလားအဲ့ဒါပဲပရိသတ်ရောကျင်တာကငါသည်မပြည့်စုံလို့ဆိုတဲ့အကြောင်းလေးပြနေကြတယ်။ဒါရဲ့သမီးရဲ့စီဝါရေးဥစ္စာရေးတွေကြောင့်မလုံနိုင်ဘူးလို့အကြောင်းလေးပြနေကြတယ်။ဟောရဲမှာဥပုပ်မနဲ့ဥပုပ်ကဲဘယ်နှဥပုပ်များစောင့်ပြီးပြီလေလို့မင်းဒီထက်ကလူတွေအကုန်လုံးကြည်ကြည်ပြောရဲ့သလား ဘယ်လိုပြောမလဲစောင့်နေကစောင့်နေပုဂ္ဂိုလ်မစောင့်နေကပဲစောင့်နေမလားနှစ်ယောက်ထင်းများမင်းမျက်တောင်းလေးမျက်လုံးလေးကိုထောင်းကပ်ပြောအောင်ပါပရိသတ်ဟောဒီမှာပရိသတ်စဉ်းစားကြည့်တာတိုင်းမီအုပ်ချုပ်မင်းလုပ်တဲ့ဗန္ဓုမှာမင်းတော်ရှင်တော်မြတ်ဘုရားရဲ့ဘုရားယုံကြည်တဲ့တရားတရားကံကံအကျိုးကိုယုံကြည်တဲ့တရားတရားဘဝတန်တရာခရီးအတွက်သီလအကျင့်ပြည့်စုံမှဖြစ်မယ်ဆိုတဲ့အတိတရားသည် တနေ့တာပိုင်ဆိုင်မှုတွေကိုစွန့်ခွာပြီးတော့ဥပုပ်လာမဆောင်ဘူးလားဒါပဲပေါ်ဒါကြောင့်ကိုယ်ပိုင်ဆိုင်မှုတွေကိုအဟုတ်ကြီးထင်ပြီးတော့ပရိသတ်ရေဘာမှမဟုတ်တာကိုတွေ့တာပြီးတော့ဥပုပ်လောက်တော့မှမဆောင်နိုင်ဘူးဆိုရင်ဘုရားဘာသာသူတော်ကောင်းတယောက်အတွက်ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ပါမလားဖြစ်ပါဘူးတရင်ကျော်လာပြီနေနောက်ပိုင်းကျရင်တရင်ကျွတ်ဆိုတဲ့အတိုင်းဥပုပ်ပါဖြစ
ဟုတ်ကဲ့ဆိုတော့မစိုးဘူးအဲဥပုသ်ဆောင်တာလေဟောရင်လေဆုံးမှာမဟုတ်ပြိတယ်ဘုန်းကြီးအတွေ့အကြုံလေးပေါ့တည့်ရဲ့ဟောရဲ့တကမာကြီးသမီးဘုန်းကြီးကညညာဆိုရင်17နာရီလောက်မှာကျင်းနေဆိုတော့သွားတည်တော့17နာရီကျော်နေပြီဖုံးဆက်လာဟာဒီဘုန်းကအချိန်မရနိုင်ငံညာဘုံလာကောက်ကန်ကလေးတွေလည်းအိတ်ကုန်ဟဲ့မလားဘုံဘုံနဲ့ကျင်းနေလားဟဲ့ဒီကျင်းကလည်းဘာမှမဟုတ်ဘုန်းကြီး17နာရီမထူးသေးလို
yang yang mi ubu sah mi don, baik asah ni bisa naik jauh, dua emel sah. Kebeli dah, tua sah naik tua, bahvi lo sah. Sana naik pi, no ubu gomi bali dia dah gomi. Sana naik teman itu dua ram, asen ni kau suap jauh bila. Hello, beli dah. Hei, mahu ubu ubu sah ni tu, nak dani ayun dama ubu tua dah, ngadu poni ni luwe, ayun dama poni ya tu luwe, ni nule ayun dama ubu sah na. Ajar aku beri tadi, pohon sama biu, bahaya tu ni, mahabah ni, kuat saja. Adi lo ubi umi lembap sih ni boh, hola, hola aku beri tadi, cuma ni, ngalu bogoa, jio dalongo, dini, palu, bih macam ni ya malai, makau la. Nyamnya ni somnya lagi, balare jio lirega ji, wibadi sih nomnya biyan etangaromnya di tomo ya dua, jaya yoyo ne luran lagi. Hari ini uli ko jauh deh jauh mati jaca, jalan le aku ini ko lemah lo siwene, si nomya piye tamasya pati la kayu like babi, oh, dana kudo cece mbau la, ti la kudo cece mbu la, ngadi tiga ni hiluran yare dana kudo le yabi, ngaye kaya kan wasi kan ole saung saung tende ne ti la aje le ngalu aw saung lo yabi. Bhavetyan Bhavanavetyan Harilo tila ajinli Shinomya bhyaye Chango yau nire ache Ngadi dainyi niloro Mabshipure Damada bhavanavyade Gunori bwayin bwabidole Nime Vipadana bhavanavyade Yonango shuyenle Shumalu nime Nakhu tomo Nakhu lopo malo Edda ma dalai Piso malime Yo di ni ama punya nenek lese me, alam tanah ilang home lo terah kau noy. Mana lih jang juga yoga buat ni. Mana lih jang adang gua lulu kau ni dulu me, alam. Mana ni ada ngan ilang be iya iya mua. Una kau buat dah lara buat ijenu sini. Tuh dah beda me ni do ada tu. Di dah dobre dah ubu sah nama sah. Hobi no kasih dobre dah gua me me. Amma ni bio ubu di bio la. Mana bang macam ubu ni hawa ma, ya ya mai dia ubu dia juga, juga le tercium melu dia ubu dia hawa ma, mana bang zoi dia suan lau, pi ubu ni dua ubu hawa ma, ke mana bang bani, ke ubu ni sudah di beliau, piap piap, mau ni, piap lu yang ni baru ni ni, ubu ni sudah di beli, please tell me, open ni ye ni ni piap, ke ubu ni ni mana? Kilida nyinta dah, macam
ไม่ต้องไม่ได้อาเซียนเราเนี่ยแกเกะเกะโฮบะก็เราคิดเลยตาโกยิงตัดเลยลูกเบี้ยวเลยพี่บาเป็นเบี้ยวตู้เบี้ยวลูกโดดีเลยเบี้ยวไม่ได้แกที่บ้านก็อาจารย์มาขังอ๋อโจมิวรีบาลีโจมิวรีเด้เฮ้ยพ่อเนี่ยสนิทต้องจะสนิทตัวนี้คนนี้กูมาอาวุโสเลยลูกเดียวจะยังพามาที่อาสังขังพ่อเมียตามาอ่านต้องจะเนี่ยสนิทตัวนี้คนนี้ต้องจะลากันยาวที่อาสังขังพี่เมียอาทุกข์กันเมียพ่อเมีย เออเราไม่ได้เดี๋ยวสักครั้งเราอเมริกาเดี๋ยวอาทุบยอยนี่มั้งอเมริกาไม่ก็ลุลี่เดี๋ยวเราไปขอพี่เนาะแต่ได้ผมว่ามีเนี่ยไอ้เนี่ยมักเก็บสิบบาทจะห่อเลยนี่มันนั่นแบบมักเก็บสิบบาทห่อพี่เออเราเลยแกยอกีที่พี่จะมาเอาน้องส่งนั่นพี่กันเดี๋ยวมันมักเก็บสิบบาทเดี๋ยวมาพี่นั่นเออเราคุยอะไรอเมริกาซะจีนะแกเชื่อตรงอ่ะยอกีท้อเอี่ยนี่เด็กว่าของเราหนี้มากะมักเก็บสิบบาทพี่จะมาเอาคุยอ่ะน่าอะไรจ้ะอเมริกาตัวล้วนอ่ะ
ไอ้หมูยาเนี่ยพี่ดาเมลุงนี่ท้องกันมาพี่ได้ลูกพี่ได้แต่หมูเป็นหมอเต็มพี่ดานี่กูก็สะหอกูเลยมั้ยมาพี่ได้ลูกกระโดดนี่ลานารากูรอกูก็สะหอจานี่เลยมั้ยล่ะอุบ่งนี่เกบุทธบาลานี่ด้วยเกสาได้สะกะลุหมอบูล่ะมะทาหละพ่อญีปริตัยบอกมั้ยสิบาตีนายู่ได้อาการจ้ะปินสตีนานุโสดล่ะอุบ่ตถะตีนานุโสดล่ะ ชิบาติลาส่วนอัตถิงกตมนากตังอุปโภตตระทีลาธรรมยาสามีอิงาชิบาเนี่ยปี่สงเนี่ยอุปโภติลาโกไปบ่มาตองล่ะครับนอกกะมาตมาธิยามิไตกะบุรุษจะไม่สอดดีหูล่ะสะตองกระเดงก็ชิบาตออิงาเนี่ยปี่สงเนี่ยอุปโภติลาไปบ่ไอ้มาปาลีติอุปโภตถะปามะล่ะหูล่ะอุปโภตตระปาลีโกปုတ်คว้ยละหิงอุปะกะตะบุ วัตถะกะตะบุถ้ากูมาป้องพี่รออุปโภตถะป้องท่าดิเนาะอุปะสรากะอธิเบยติเจวัตถะสรากะอธิเบยติเจวัตถะสรากะณีทายจินโลอธิเบยยาดิบาโลยะติยาติยาถ้าซินจกกะตะลงไปๆๆเนาะตะลงกะอุปะสรากะบาแลอุปะหมออุปะเปียวดาเนาะอุปะหมอกูฮล่ะเค้าเปียวอุปะจาเราไม่ติวล่ะอุปะจาเราไม่ลีอตันเนี่ยอุปะ อุปะแม้อตันอเจ๋งเนี่ยกูอ่ะอุปะหมอบ่พาเลยอุปะอีบัดตัวอุปะสรากุตุอัจฉิปิปิสงสงเนาะอธิบายเลยนี่တော့อุปะสราปริไตฐานะกุตุตีละกุตุภาวนาอกุตุอัจฉิปิปิสงสงเนี่ยวัตถะณีทายยินถ้าสออุบงนี่สรากุตุอัจฉิปิปิสงสงเนี่ยณีได้ณีโกบานี่ขอตะตะลงมัดตัว อุโบนิโสราเปลี่ยนเยอะกุตุอัจฉิปิปิสงสงเนี่ยหนีได้หนีโกดาเซอุบุเตสรากุตุอัจฉิปิปิสงสงเนี่ยหนีได้ปกโกก็บาขอเออไอ้กุตุอัจฉิสราจะบาแล้วซื้อดานากองมุกุตุแล้วปี้โบโหลได้ตีลากองมุกุตุแล้วปี้โบโหลได้ ဒါလေးနှစ်ခုကတော့မသိကြဘူးလားသို့တော်တဲ့ဥပုသ်စောင့်နဲ့နေတနေ့ကိုတော့ပြိတ္တယဝိပဿနာမှတ်နိုင်ရင်ဟောဒီယုံနာမှာရတဲ့နီးလေးနဲ့မှတ်ပါဝိပဿနာမမှတ်တတ်ဘူးဆိုရင်ပြိတ္တယခုံတော်လေးပွားလို့နေရမယ်ပဋ္ဌာန်းဒေသနာတွေယူရင်နဲ့ပွားလို့နေရမယ်ပရိတ်ဒေသနာတွေယူရင်နဲ့ပွားလို့နေရမယ်ပြောလို့တာကသမထဘာဝနာပွားရင်ပွားဝိပဿနာဘာဝနာမှတ်ရင်မှတ် นครตะคู่တော့ရှိဖို့လိုတယ်တဲ့အဲ့ဒီဒါနသီလဘာဝနာ၃ချက်ညီညီနဲ့ပြည့်ပြည့်စုံစုံနေတဲ့ပုဂ္ဂိုလ်ကိုမှဘာခေါ်ဥပုသ်တယ်လို့ခေါ်တယ်ဒီတော့ဥပုသ်စောင့်တဲ့တဂမာကြီးတွေတဂါကြီးတွေစောင့်တော့မစောင့်ဘူးလားအဲ့ဒီလိုဖြစ်ဖို့မလိုဘူးလားအခုတော့တခါလေဥပုသ်တော်စောင့်တော့စောင့်နေတချို့ဥပုသ်တယ်စည့်ရလား ချင်းလေးကိုတခါတည်းလမောင်းလေးချိတ်မလီချင်းလိုက်တယ်မမနက်ပံလာမှာတော့လာမဲညီမလေးအဲ့တစောင်းကစောင်းနေအဲလာပြီဆိုတဲ့ပရိသတ်ရေဘုန်းကြီးကကြွမလာတဲ့ကဥပုသ်တယ်အချင်းချင်းမတွေ့ဘူးလားအဲအဲ့ကျင်တော့သီလမယူရသေးတော့မပုတ်တပုတ်တယ်ပေါ့လေဟုတ်လားပရိသတ်တွေ့လိုက်ပြီဆိုတော့ဥပုသ်တယ်ဆိုတော့ဓမ္မယုံမှာတွေ့တဲ့အခါအိုးဒီနေ့ဥပုသ်နေဆိုတော့ယုံနံခန္ဓာတွေအကြောင်းတွေပြောတာများလားရက်ွက်တ
มันไม่ดีผู้เจ้าก็ยังว่าดูดิเนี่ยไม่ดูมันโลไม่ได้อ๋อยักกว่าเนี่ยเจ้านี่บาดิเปล่าเลยเปยได้ซีวายวาทนาบาดิปกโกนี่กันเตียงเนี่ยเดียวตุ้ยไปซะยังตูรุนี่เปล่าบิมาจ้าล่ะบาเลยเฮ้ยก้อนนี่ก้อนนี่ชิ้นนี้ก้อนนี่เด้บาเลยโหยท้อนี่ปะสันนี่กูก่อมาเนียนเปล่าเนาะจะดิหูรู้เรื่องกูเว้ยพี่นี่ฮะปริตัยโยราดิมาบ่าวล่ะ ปริตัยสีวายตะมากะสีวายอาจารย์เปียวนี่เด้ยุคนั้นขณะลงมาบ่ป่าถ้าเส้นปริตัยโคอาจารย์นี่เจ้าวาทนาป่าเด้ลูกเดียวบ่เปียวเลยจารย์นี่ลิบ่ามาพับมุล่ะพับอ่าตะกายนี่พับน่ะบ่บ่าเลยห่าเนี่ยอีอูรีกิสามาติอูดาห่ากอลูกเดียวนี่บ่คัดตาเลยพ้องนี่ก็เลยโคเนี่ยบ่ฮ่าถ้ายอมมาป่าวล่ะบ่เปียวนี่โซดากะอุบุเตซวยไอ้ห่านี่เปียวโลย่า มาเบี้ยวเนี่ยเลยไอ้เด็กก็เจ้านี่มาเบี้ยวบ้านเนี่ยยัวเด็กก็เจ้านี่มาเบี้ยวบ้านเนี่ยตาเจ้าตะมีเจ้านี่มาเบี้ยวบ้านเนี่ยอุบุเตกายกังวจีกังส่องทิ้งเนี่ยสิบบาทีละอยู่ปีๆสวยเนาะตมัฏฐะวายินบัวบาวิปัตตนาไม่มาบาธรรมตาเนี่ยบาพี่มั้ยอะกูปริตัยอตวีมั่นโกตวีไล่ต่ายเนี่ยจอมมาลีอลุบมั่นโกยောက်มาล่ะทําไมเนาะดุปริตัยอะยินซุ้มหมั่นยามมาบาเลย อตวีมันยามอตวีมันมาอลุ้มมันเมอตวีก้าวมาอลุ้มก้าวเมอลุ้มก้าวมาอโจก้าวเมเข้าใจมั้ยล่ะสเต็ปไบสเต็ปตัวนี้ดูตัวละคงจ่อลุตัวลุไม่อยากหูเข้าไปล่ะถ้าอย่างอตวีมันไล่เดขอดิจอมมานี่งาดีทานะมาปายตันตระสิเยเล่มเมซุเนอตวีเล้โหยีเล้ล้วยเนกองเทพอไล่ปีงาดีทีละมาปายตันตระมายอกาทุเปียวเล่มเมซุเนอตวีมันเล้โก ตีละอเจเนี่ยอกองเทพอไล่ปีงาดีเนี่ยบวชขันธ์นี้โกตันตระอศีญีถ้าเมซวยภาวนาปามะขึ้นเมภาวนาไม่ปายเนาะตันตระขันธ์นี้ชีอุ้มมาเวซุเนอตวีนี้โกพอไล่ได้อาคาหอดิมาวิปัตตนาภาวนาเตียโกบานีไรปวาเดอุบุเตนี่ขึ้นอองจูซาเก็บบาบีอตวีมั่นโกตวีไหนเนาะบาลุตวา อารมณ์มันก็ลุกไล่ไปเนี่ยရှင်တော်မြတ်ဘုရားရဲ့သာသနာဝိပัตติရှင်တော်မြတ်ဘုရားဆိုတဲ့ဘုရားစင်းရဲ့သာသနာမှာတရားစစ်ကိုလက်တွေရှုမဲ့ပွားများလိုက်ပြီးသီလအကျင့်ကိုဖြူစင်လိုက်ပြီးတဲ့ကုသိုလ်အကျင့်တွေပြည့်ပြည့်စုံစုံနဲ့လီလာတဲ့ဟောဒီကျော်မာလီမြန်မြန်ပြောကြစို့တဲ့အဲ့ဒီဘဝကနေတည်သွားပါပြီသူမြန်မြန်တည်မှဒီဘဝပြန်လာတော့မှာဟုတ်လား เจ้ามาลีตีตัวไล่ดาปริตัยอัจจิณกองเนี่ยล่ะอัจจิณมากองเนี่ยล่ะครับพี่เจ้าอาลงก็ดาลีโกตู่อตวีลีโกปုံพอบ่มะลงล่ะครับพี่เจ้าอเตบวากะกูอาจารย์มากองเกลุซินเยซินเยเมยอกายะยะเมปริตัยพญาสิพญามันเตียสิเตียมันตังฆาสิตังฆามันท้องกาเรหอริอฉิงမျိုးကြီးมาจอมาลีอตวีมันกะนี่อลุมันโกลุบตัวตะโลบาเว ทานากุโดรีโดติยานาปริตัยขอรีชวยမျိုးတော်มาอมยาจีหลุโลยะบาเรตีละกุโดรีตามังงาบากะนี่10บาดิปี่ซงอองจูซาไล่บาอองโยติยานันเตยบอมมาเลยภาวนาลีปวาปี้ดอจูซาตวาเมซอยิงจွมมาลีเยเนียมากูวินโลยะบาบีเมียอูล่ะเอริบวากะนี่ตีตวาไล่เดจွมมาลีบะลောက်ตองกะบาดิจาตวาเลซอยิง วิปัสสิณโนเมพะยาเนี่ยโกรมะเมสสะพะยาตาตนะนะคุจามา90ตะกะบาจาตวาเลยบะลောက်จาตวาเลยปริตัยดีเนี่ยมาตีละเยอโจเลดานะตีละเยอโจเลโหเปียวเมโกษะตะกะบาจาเป็นจาญาโดเลเนี่ยวิปัสสิณโนเมพะยาลัตถะตรงอ่ะตูส่งอองปิゅกเกเดดานะตีละภาวนาเยกุตุสวนอาทีเนี่ย อมลีปริตัยอเยจี้โซเนี่ยมาอุบุตตีละကိုရအောင်မြူခဲ့ဘူးလားမြူခဲ့ပါဘူးဟာကြောင့်ဘုန်းကြီးကဥပုသ်စောင်းညာလို့ပြောတာဥပုသ်နေဥပုသ်စောင်းလိုက်တာနဲ့တီလနောက်မှာရှေ့မှာဒါနပါမသွားဘူးလားပါမသွားဘူးလားဥပုသ်လေးစောင်းပြီးတော့ဒါနတီလဘာဝနာရအောင်ယူလိုက်တာပြိတ္တယေ 90တကဘာသာကျင်လျရတဲ့အပင်လေးပါးကြတာဒါဗျာငရဲမရောက်နဲ့ဟုတ်လားအနေဆုံးတိရိစ္ဆာန်လောက်တော့မဖြစ်နိုင်ဘူးလားအခုဖြစ်သလားဘာရဲ့ကျေးဇူးလဲ
อุบุตตีลากะนี่ไปไล่ได้ทานตีละภาวนากุตุปิสงมุเยจิสุเวกากะตะเจอโจดิไอ้หมาหมายก็ละ 사자면ဖြစ်ဖို့အချိန်ရောက်နေပြီတဲ့တို့တော်လည်းပဲအဲ့ဒီ사자면ကြီးသည်ရှင်းပါးသီလကိုလုံခြုံအောင်မဆောက်တိမကျင့်သုံးသေးဘူးဆိုရင်ဥပုသ်သီလမပြည့်စုံသေးဘူးဆိုရင်တဲ့သူ့စီကိုဆိုက်လာမယ်စัจ ဆေဘာဒီလာလုံးကြုံပြီဥပုသ်သီလပြည့်စုံပြီဆိုမှဘူကနေသူ့စီကိုစัจ္ကြာယရနာဆိုက်လာအဲ့ဒီအချိန်ညမှာစัจ္ကြာမင်းဆိုတာဖြစ်ပါတယ်ဟုတ်လားဒါကြောင့်အားလုံးဒုတိယနာပရိသတ်ဒီဥပုသ်သီလလေးများရအောင်ယူပြည့်ခဲ့ရင်အခုလောဝါရွဲကာလလေးပဲဒီအလုံးကလောက်ကြတာများပါတယ်တကယ်သာယူခြင်းဝါရွဲပဲဖြစ်ဖြစ်ဝါဘပဲဖြစ်ဖြစ်နေတိုင်းယူရင်ရောမရဘူးလားလုတ်ပါနဲ့ညာလုံးပါတယ်ဥပုသ်သီလော
tila bawana ajen ne biezon ne ubo teda pila yen ne kamiharo le saja minyi lobe kozio langruza kari masai bulo pionai mana osalo zawe zamye zwele pian bido aku yabo tinja ne bida saja ena nane bi wedara le mia shidela nyan le dazi lo mia bao kebrida e erabe na tila e ajo go pioya yen namba di amyai dega topio me abe malau namba ne pridae Sajayana saime sajya menau ubautila yizongne chenjama sajayana saide soye chodo adwa pichinyame alola ma pichinyame alola e erigane preda ilalaita korama shinomya peyaya tadana go yaulare ache kuza dagaba cha biro korama miyaswa peyaya tadana puene chenyaute akha Eri cuma li bawari bawari takubi takub yang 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 lari cuma li ti. Pridai an ozia kau naom yang li tualai. Korama miasa biasa dana luna cido api gale toda bang ami gale toda bang. Lu bawa mayau kenega ami paytenega mien mani bula. Ho bawa bale. Pridai tinges ya lu dala. Kajang, kau yang bawa ma anges ya, bama meluhu le, tu lo dua biru, adui mana ego, alu mana alu, kau zara kaba cha dua le, cina yau yau berita ini, ho bawa dong aco, amia piye thama beti dani tilo, luke lare cuma le, adui mango alu mana, ye aw juza lai de, khadana dila bawa na kudo barami di, hari hari mamiya swabnya dadana lete yau de aci. Abhi do dava, ami do dava, ye thama lula piro piya vabhi. Mui grega, ami nga lara. Yo do dava, abhi miye tamini surega, magauna ne kauna beba baba. Kebredai, miyam yo jasu. Do dava, abhi miyura, phaya jaun dvamala, bhiya zain dvamala. Phaya jaun dva, tamini khodva. ดีลาชินีจองตัวตมีนีขอตัวดีกะนี้ขึ้นตัวดีลาชินบ่โหกินเนี่ยเปียงเบกุนีมาจองตัวตมีนีขอตัวพะย่าจองตัวได้เฉยนึงก็ตมีนีอ่ะบ้ามาไม่ผิดปริไตเบกุนีมาฤาจองเนี่ยพาสไตล์บ่ปรมาสงฆ์เฉยเนี่ยขอตัวอยู่เบกุนีมาฤาเนี่ยเมียวนี่คนนั้นเนี่ยตมีนีอ่ะตู้อเมวบ่าวนี่ปุ๊บไปแล้วเมเม้เด้ตมีนีเนี่ยตูรู้โลโหฉินนี่แกปริไตบ้าปูซา ไปกูนี่มาอุโบปูซาล่ะอัตตะก็หล่อเลยแกอ้อเสียมากองกูจ้องกูเปลี่ยนด้วยจีกูคนนั้นนี่ตรงอ่ะไอ้ห่าမျိုးปูซาปูล่ะพญาตนหุ้มไล่ชูไล่ชูเนี่ยฉีโอทะหุบบดีปูเนี่ยงูแก้มามายนี่มาหละไอ้เราไม่ได้คนนั้นเนี่ยตะมีนี่อ้อเสียก้าวไปมั้ยมาอ้อนี่กูเสร็จตะกะบาลงฐานะทีละภาวนาอัจฉิปี้สงเนี่ยอุโบทีละก็ซอกทีละเนี่ยปารมีกุโตก็ปี้นี่ได้อะคะ อเมระอุโบทีละเนี่ยปี้สงนี่ได้เบิกุนีมาก็เปลี่ยนไล่ตาเนี่ยบาผิดดาเป็นดุริยานะปริเนี่ยปารมีสรว่าไอ้ล่ะเป็น
ဟုတ်ပြီလားစဉ်းစားကြည့်တယ်ပြိတ္တိုင်ဒီသမီးလေးဒီအိမ်မာနေတာလားကြောင်းမာနေတာလားအိမ်မာနေတယ်ပြိတ္တိုင်အမေးသဘင်ဖီးနေတာ तू မတွေ့နိုင်ဘူးလားမလီဒီကနေ့ခေတ်ဆိုပို့ဆိုးသေးတယ်ဖြောင်းနေတဲ့သဘင်ကိုဖျောင်းမင်းကောက်ပြန်ပြီကောက်နေတဲ့သဘင်ကိုဖျောင်းမြန်ပြီဖြူနေတဲ့သဘင်ကိုညူအောင်ဆိုးပြန်ပြီနတ်နေတဲ့သဘင်ကိုညူအောင်ဆိုးပြန်ပြီဒီမျိုးစုံလုပ်နေတာသူ့အမေအလှပ
lain tu amir. Hei, amai, ayam layu, nyamali alai, alau jinu. Mereka mori jah, la. Enam hari dah, la awbi lai dah, la awbi kili dah, jauh seni re, amine re, aduru ni dah. Anakani sume, abari mali me, amyaluni mali me. Wadna barat wadi nakan bangko me, la. Hari dah, thago ni dah, mieni re, demiga. Adi Allahu mabuza we ne, pabuza. แกก็เหมียวบ่เบิกกูนี่มาซัวป้านจิไล่บ่อกูเขตตีละชินเนี่ยม้านจิไล่แกตีละชินมาอัลละบะเสียบ่าชินพ่อนี่มาอัลละบะเสียบ่าชินโตดอปริไตช่อบ่ต่วนยกคณะคณะเปียวเลยตะไหนงานลงชื่อเดหลูนี่ตะนาเสียกองเลยอัลละบะเสียไหนมากองไล่กุยไล่ဖြောင်းไล่ဖြတ်ไล่เนี่ยเลุ่นเนี่ยล่ะกระดงเปียงอ่องตုံးပြီးတော့ဘာမှမလင်းမချေပဲနဲ့ပင်ကိုအလ္လဘလင်ပေါ်တက်ရေးရေးပြရဲ့တာထိုးပဲရှိတာပဲဟဲ့အဲ့တော့ပရိသတ်ဤအဲ့ဒါပ
yung go mien na rao ma khom mien na la. Aku bha ma ma mo zia ma shi de bheku ni ma go mien ga ma tami ni bha vi chen. Bheku ni ma go chen ne bhelo ma bhyo me ya ke. Bidwe do gharami thiri ma yi da chenka thiri ma yi hori tami ni lo da bhi lai ba do jima do bhelo ma bhyo me ya bhu so bhi bhai da yi. Miam miam bheku ni ma go bhi lai de bhanda ne tami. Khona ne tami ni so ye me. Begoni thiri ma yi di gale midwe do gharami ga sa lo bo ni si ka dai me he tami ni twa ye thai le yang le ga pyaung kaung kaung ma lo ni ya mi tami ye tami le di dana kaung mu ku do kan ni ni dai pyu lo ya me hori begoni ma wo go go lai de twa tila a che nga do ti ja bao chu sin ni bi di dai ma ni ne de nga tami le ya tha de hori yodiya nan diya go Tuan ini dek cik ni ben tadi pada malin dek tuan manti lo sulai sama. Thai ni dek Thai ni rom cik ni dek jodiah nadiah aman tabogo. I Thai ni dek ben ngadami dek tadi pada malin dek tiaw malai sama. Ngadami dek jah ni dek soin dek amu me aman me mayabane. Jah ni dek jema jalai bolai cungin lai sore jodiah aman tabogo. Mahadari pada wibadana amalin dek matazama. Tami ye de, ekani leba bi sura rama di dayi maleba ne, le ni de jin cipya ni de, yom na ye amango ngadami le ti aung tadi pada ne, hori lo pualai sama. Tua ye thai leo le ga biang ne, kong kong mandu niya mi sura sagali adai me, tua ye belu, thai ye belu, ya ye belu, le ye belu, ngadami le hori lo makwe sura. Wibadana alau be tiago senitaja pilaida. Pire thiri maji gale pire. Paraminya jantan lare konane tumi beguni mali gale jure. Juyene beridai yuk nangu latui syupualaida. Ada mati atam padi. Sangaya mabiemi acengali mabe. Aradang kile takengwa yana thiri maji bawato. Apa bune kau suamet wi yau domu ke babi tadi. Perintai me konane tami ni ye pi lare parami di sangaya dom mpi bu ne adonai da kili da kene yana thiri maji bawa go konane tami ne yadoare. เปยเวเนยะตวาเลยเอดาจองปริไตเสยดาฉันตาราสิ้นซาเสียหลุดละตุโลอตุยลีโกตุยนายอตุยมันลีดิอลุ่มังโกลุ่มเลยเมอลุ่มังโกลุ่มละเดหอรี่โกซะตะกะบาลุ่มละเดซวนอาติทีบวะทีตาตนามาขนันเนตะมีลีบวะเนกิเลตะกินเนยานาทีมารีเพ่มะตวา Thiri maji bawa ya zambinyini ya bisoma bawa nao chong piang piang yene
ီဇက်ကြောင်းလေးကိုခေါ်တာဖြစ်ပါတယ်ဒါဆိုရင်တရားစိုက်လဲပြီမို့လားဒီတော့ပြန်ကန်ဒီထီထီမာကြီးစဉ်းစားတဲ့ဂါထာလေးကိုပြန်ပြောပြမယ်နော်ခန္ဓာသည်ဒီနာသမေနာထုတ်ခဲ့သောဝိပတ်သိရှင်သောမြတ်ဗျာလက်ထက်တော်ကာလယုံနေတဲ့အမျိုးမှလူဖြစ်ရစဉ်ကာလလုံးကဒုက္ခစင်စားယုံနေတဲ့အမျိုးမှလူဖြစ်ရတဲ့အကြောင်းရင်းကို၎င်းတလိဒတစာပစ္စည်းဥစ္စာဆင်းရဲနှံပါရတဲ့အကြောင်းရင်းကို၎င်းယောနီသောသင်သောအကြောင်းအပြင်ဝါသင်လျောလျောက်ပတ်ကောင်းမြတ်အောင်ပြေစဝခိတဝါညံပြင်းထင်ထင်သက်ဝင်ဆင်းရဲပြီး၍ဒါလေးကိုဒုပရိသသဘောပေါက်သွားပြီမလား तू ဆင်းရဲလိုက်တာ तू များအကြောင်းပါသလားအတိတ်ကဒါနသီလဘာဝနာမပြည့်စုံတဲ့အကြောင်းကိုမဆင်းရဲနိုင်ဘူးလားပြီးတော့မှပြိတိုင်းနေအဲ့ဒီလိုဆင်ခြင်ပြီးတော့မှမလုပ်လဲဆိုရင်မာနတန်ငါရဲ့စိတ်ကိုသမ္ပန်သိတ္တဝါကောင်းစွာရှင်လန်းစီလျင်ဆင်ခြင်တွေးတော်ပြီးတဲ့အချိန်ကျမှမာနတန်သမ္ပန်သိတ္တဝါတဲ့ကိုယ်စိတ်ကိုပြိတ္တကြီးခွန်အားဖြစ်အောင်မွေးလိုက်တယ်မလုပ်လိုက်ဘူးဒီဘဝတော်လီဆင်းရဲပါစေသားဟဲ့ငါဒီဘဝသာဒါနသီလဘာဝနာပြည့်အောင်ဖြစ်နောင်ကြုံရမယ့်ဘဝမှာငါဘယ်လိုဆင်းရဲမှလဲဆိုတဲ့မရောက်သေးတဲ့ဘဝကိုဒီဘဝပြုတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်နဲ့ခွန်အားပြည့်အောင်မမွေးဘူးလားအဲ့ဒါလေးကိုရအောင်ယူပါဒါကြောင့်ကိုကိုကိုဘယ်တော့မှဆင်းရဲတယ်လို့အမငင်နေတဲ့ငါဒီဘဝဒီသာသနာငါပြုတဲ့ဒါနသီလဘာဝနာတွေသာကောင်းရင်ငါဒီလာမယ့်အနာဂတ်ဘဝကြရင်ဆင်းရဲမလားဒါကြောင့်မနတံငါရဲ့စိတ်ကိုသမ္မာသိတ္တဝါကောင်းစွာခွန်အားကိုဖြစ်စေ၍ခွန်အားဖြစ်မတော်လားအတွင်းမှန်ပြီးတော့မှနောက်ဆုံးအလုံးမှလုံလိုက်တယ်မနတံငါရဲ့စိတ်ကိုသမ္မာသိတ္တဝါခွန်အားပြည့်တဲ့စိတ်ဓာတ်ကိုငွေမြူ၍ဥပောသထံဥပ္ပိုလ်ဆောင်သုံးခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုဥပဝသိံကောင်းစွာမဲ့သွေးကျင့်သုံးတော်မူခဲ့ပါပြီတည်းဒီဒေသိတံသုဒ္ဓဗုဒ္ဓေနသုနိတဝါဓမ္မတိသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါတထာအရဟံတရားနာလာကြပါれမြာဒဂရမပေါင်းသူတော်ကောင်းတို့ဒုမိအသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဟူသုဒ္ဓအဖျားဖျားကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒီတိတံတဆင့်ခံငါဟောကြားအပ်သောဤမံဓမ္မဒေသနာအတွေ့မှန်ရပါမှအလုံးမှန်ကိုလုံးမိပါလိမ့်မယ်အလုံးမှန်ကိုဖြစ်အောင်လုပ်ပါမှဒီဘဝနဲ့ဘဝသံသရာကိုအကျိုးမှန်ဆိုတဲ့အကျိုးကောင်းတွေကိုရကြပါလိမ့်မယ်ဒါကြောင့်ဒီဘဝနဲ့ဘဝသံသရာခရီးမှာအကျိုးကောင်းတွေကိုရဖို့ရန်အတွက်အတွေ့မှန်အလုံးမှန်ကိုဤတန်ဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယောသိနာကြကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတေနာလွန်နှစ်သက်ရှင်လံဝံမြောက်ဝံသာပိဋိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောရီကိုယ်တော်အရင်နေ့ကိုတော်ရီတော်တော်များများကခေါ်လိုက်ရင်တနာဤကြောကြောလေးနဲ့သိနေအောင်မလေးသူကတော်ပြီနေမကောင်းမလို့လည်းပြောတယ်သူလုံပုံလုံနီးအတိုင်းတနာဤခွဲအထိခေါ်လိုက်ပြန်ပြီငါတို့ကတွက်လာတာကစောစောပြီးရင်စောစောပြန်ရမယ်စောစောပြန်ရင်စောစောအေးရမယ်လို့စဉ်းစားထားတာအောင်မလီကူတော့နောက်ကျပြန်ပြီလို့တရားလေးနေနေရှိတနာဤခွဲလောက်ကြာသွားလို့စိတ်ထဲမှာရှိတဲ့ထင်မကြည်မလင်းနဲ့မနဖန်ပေါင်းလေတိုက်ကိုတော့ဟောရီကိုတော့ဤတော်ပါပြီတတဘိုင်မိုင်ချေရီယိုပါပဲလို့များတွေးလို့ပြန်သွားကြမယ်ဆိုရင်ပရိသတ်ကြီးမြ мян လေးပြင်းမြ мян လေးပြင်းမြမာလိမ့်မယ်တရားဒီအရှိကြီးခေါ်ပင်ဟောညာတော်လဲဥပုံနေဆိုတာဘာလို့လဲလို့မိရတော်မှတယောက်မှမတယောက်တဲ့ဒီပရိသတ်တဏှာဤခွဲနေတော်နေသေးတယ်တကယ်ဆိုရင်နှစ်နာရီလောက်ကိုခြေကျုံပြီလို့ဟောရမှာဖြစ်ပါတယ်
ဒါကြောင့်မကျင်းတဲ့စိတ်ကလေးတွေမြဝင်နေရင်အော်သူတရားသူဟောရမှာကတဏှာကြီးအမှန်ငါတို့လေးဥပုံနေဆိုတာတော့မပြောနိုင်တော်တော်ညံ့နေအတွက်နာယီဝကတော့သူကထိုအတွက်တွေ့ရတာဒါကြောင့်သူကတဏှာကြီးဒုက္ခနာယီဝတကယ်တမ်းတွေ့ကြည့်လိုက်တော့ကျင်းတဲ့ဖို့ကောင်းပါလေလို့ကျင်းတဲ့အောင်ပြန်ငါတွေ့အမှန်လေးတွေရပြီဆိုရင် ကြည်ကျင်းနေတဲ့ကြည်ကျင်းလင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုဘာတထာသုံးကြီးသုံးဝါနှုတ်မြတ်အားွေကောင်းစွာမဲ့သွေကျူးရင်လိုက်ကြလေကုန်ရသတည်း ဟမ်မန္တလေးရဒီနေ့ခွဲတန်း၃ရက်ရောသွားနိုဝင်ဘာကျရင်ဒီနေ့ကဘုန်းကြီးကပြီပါဟောလွေရာဒီကမထွက်နိုင်တော့ရန်ကုန်မှာထိုင်နေတော့ဘယ်ဘုန်းကြီးလာလာဘယ်လူလာလာပုံတော့မရအဲ့တရားဝဲပြီးလိုက်တဲ့ရက်ကဧပြီလ၉ရက်တည်းကတရားမှမကျန်တော့အဲ့မကျန်တော့မန္တလေးကိုပြီးနေကြဆယ်ရက်က နိုဝင်ဘာကျရင်9ရက်ပဲရမှာအားကြောင့်အလိုတော်ဖြစ်လို့မရဘူးလို့မန္တလေးကိုဆင်းရဲပြီးမယ်ဂရီပိတာဟိုဝါရင်းကို3ရက်ထွက်လာဒီမှာတ냐မနက်ဖန်ပေါင်းလိုက်တဲ့မှာဆိုင်ပညာရေးအတွက်2ရက်3ရက်ဟောပြီးတာတကြောပြန်လာအောင်မယ်ဟုတ်လားနိုဝင်ဘာမှာမန္တလေးမှာ9ရက်ရဆုံးပဲနော်ကဲနောက်ဆိုရင်သဘောပေါက်ပြီအားလုံးမနက်ဖန်သံဃာတွေကိုဆွမ်းလူတွေကားတဲ့ လကောက်နေဆွေးကြိုးနေလာလူချင်းတဲ့သံဃာတွေလူလို့ရတယ်ရွှေရှိရင်ဝေရှိရင်ဟိုအဲ့တော့ပွေးရုံနေနေပဲရှိရင်ဆန်ရှိရင်စီရှိရင်ကုံရဟုတ်လားအဲ့ဒါလာလူနိုင်ပါတယ်ဘုန်းကြီးကတော့ဒါဆွမ်းတော့ကုံကြသလောက်ကိုအကုန်လုံးဘုံဘုံလှူပေးမယ်လို့ယနေ့တခါတည်းမိုက်နေလာလူကြပေါ့ဘာဖြစ်လဲသံဃာတွေအတွက်ကတော့ပို့တယ်ဆိုတာရှိလား မရှိပါဘူးเนาะအလောကေဒီနေ့ပြုတဲ့ဒါနာသီလဘာဝနာတွေရောခொနှစ်ရက်တိုင်တိုင်ဓမ္မသဘင်မှာမိမိတို့ပြုခဲ့တဲ့ဒါနာသီလဘာဝနာကုသိုလ်တွေရှိပါတယ်တေဇာပေါက်တရားနာရတဲ့ကုသိုလ်တွေရှိပါတယ်လူကြီးလူငယ်များတတ်တတ်ကြွကြွနဲ့ဆောင်ရွက်ခဲ့တဲ့ဝိယဝဆကုသိုလ်များရှိပါတယ်ကုသိုလ်ရှင်အားလုံးမိမိတို့ရဲ့ကုသိုလ်ကိုမိမိတို့အာရုံပြုပြီးတော့ဘုန်းကြီးမဆိုတာကြားပြီးဖြစ်တဲ့ ဤသို့ရှင်မာစီဆိုတော့ဘုရားကြီးရဲ့ဆုတောင်းအမြဝင်လေးကိုပဲရှိကတိုင်ပေးပါမယ်အတူတူပါပဲနဘတ်တဲ့ဆုတောင်းရင်နဘတ်နှစ်အမြဝင်လို့ရပါပြီနော်ဤသို့ပြုရဤသို့ပြုရမြတ်ဘုံညာကြောင့်မြတ်ဘုံညာကြောင့်ခမရဤဤခမရဤဒီမဲ့မြည်သည် ဖြည့်ပြီးထုတ်ကြောင်းဖြည့်ပြီးထုတ်ကြောင်းဓမ္မကောက်ဖြည့်ဓမ္မကောက်ဖြည့်ရောရပါလို့ရောရပါလို့ဒုထုဘဝဒုထုဘဝကျင်းလေရလေကျင်းလေရလေဒုက္ခဝိဒံဒုက္ခဝိဒံယမအပေါင်းယမအပေါင်း မကောင်းဟုသမျှမကောင်းဟုသမျှမတွေ့ရပဲမတွေ့ရပဲသဗ္ဗဧစာသဗ္ဗဧစာမင်္ဂလာကိုမင်္ဂလာကိုတွေ့ကားတရားရစီတော်တွေ့ကားတရားရစီတော်ယနေ့ယခုယနေ့ယခုယုပြုသမျှ ယဘာကုမိဘာစယမိဘာစယမြို့သဟာနိမြို့သဟာနိကိုမဆောင်ပြန်ကိုမဆောင်ပြန်ကိုဆောင်နကံကိုဆောင်နကံအရင်စာ၍အရင်စာ၍ရှိသမျှလုံးစုံရှိသမျှလုံးစုံ
Bung tu zek di. Bung tu zek di. Pien pien tam ya. Pien pien tam ya. Wini ya nu. Yajavasi, Pingavedi, Nyatvita dukhosito, Alo, Yajadamya, Amya, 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 Yuramu, Ya. Jawab sih.